ကျေးဇူးတော်အစုံကုန်တော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားအားဗနာယောကျိုးလက်ဆောင်မှု၍ရှင်ကိုဥခိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်တော်တော်မူသောကျေးဇူးတော်ရှင်အက္ခမဟာပဏိတမောဂုဆရာတော်ဘုရားကြီး၏ကျေးဇူးတော်ဂုဏ်တော်ဉာဏ်တော်တို့ကိုအမြဲထားဝရဥထိတ်မှထားပြီးဆရာတော်ဘုရားကြီးမှပြိဋကတ်သုံးပုံကိုမွေနောက်၆ချက်အနှစ်သာထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဘုရားအားဘောကြဆုံးမဟောကြတော်မူတဲ့ဥပ္ပနိတ္တယအတိုင်းယေရှုရှင်မဟာကမ္မဋ္ဌာနာစရိယဆရာတော်ဥသူမနနိပေညွန်ကြားသင်ပြထားသည့်အတိုင်းဥပဇဉ်တို့လေးလာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကဒကမတွေအားယေရှုပြုတော်ပါမယ်ငါသည်မုတ်ချတရားမည်သုံးကောက်ပွားကြပါအချိန်ပိုင်းသာလူတော်သည်အသေးမူမီညာဦးမတော်တော်မည်ငါသည်မုတ်ချတရားမည်အချိန်ပိုင်းသာလူတော်သည်အသေးမူမီညာဥမတော်တော်မြည်ငါသည်မုတ်ချတရားမြည်အချိန်ပိုင်းသာလူတော်သည်အသေးမူခင်ညာဥမတော်တော်မြည်ငါသည်မုတ်ချတရားမြည်အချိန်ပိုင်းသာလူတော်သည်အသေးမူခင်ညံဦးမတော်တော်မြည်ကဲအသေးမူခင်ညံဦးမတရားလေးတွေအချိန်ရှိခိုင်းစားလိုက်ကြရအောင်ယနေ့သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကတိ1381ခုနှစ်နတ်တော်လာဇန်9ရက်နေ့မန္တလေးတိုင်းဒေသကြီးစင်ကိုင်မြို့နယ်ထန်းသုံးမင်းကြီးရွာအရိယဝန္တမောဂဝိပဿနာမဂ်ဂင်ဓမ္မရိပ်သာကြီးအတွင်၌15ရက်တိုင်တိုင်ကျင်းပပြုလုပ်အပ်သောမောဂဝိပဿနာအလုပ်ပေးတရားဝဲကြီးကလည်း9ရက်မြောက်လာတဲ့နေ့ညနေပိုင်းသစ္စာလေးပါးတရားအဖြစ်ဟောကြားအပ်သောစေရိုက်နှင့်ကမ္မထံတရားတော်စေရိုက်နှင့်ကမ္မထံတရားတော်ကိုဘယ်ကနေစပြီးတော့ဦးဇင်တို့ပြောမလဲဆိုရင်ယောဂီတော်ဇင်တို့အနေနဲ့တရားဓမ္မအားထုတ်တဲ့အခါမှာတရားဓမ္မကိုအာမတုတ်ခင်ကိုယ့်ရဲ့စိတ်တွေကိုအရင်ပြုပြင်ကြရတယ်တဲ့ကိုယ့်ရဲ့စိတ်တွေကိုပြုပြင်ဖို့ရအတွက်မြတ်စွာဘုရားရဲ့အဆုံးအမတော်တွေကိုကောင်းတော့ကောင်းတော့ပြီးသကာလစတင်ပြီးတော့ပြောကြပေးပါမယ်မြတ်စွာဘုရားဟောကြားထားခဲ့တဲ့မြတ်စွာဘုရားရဲ့အဆုံးအမတော်တွေဆိုတာလိုက်နိုင်ကျင့်ကြံဘဝများအထုတ်ဖို့ပဲဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားဘဝများဟောကြားထားခဲ့တဲ့တရားဓမ္မတွေဆိုတာကိုယ့်ရဲ့စိတ်ကိုပြုပြင်ဖို့ပဲကိုယ့်ရဲ့စိတ်ကိုပြုပြင်တယ်ဆိုတာတန်တရားနဲ့များပါလာတဲ့ကိလေသာဆိုးစိတ်ရိုက်မျိုးတွေကိုပြုပြင်ပေးတာပဲဖြစ်တယ်ပေါ့အဲ့တော့ဒီကနေ့ဦးဇင်းတို့မြတ်စွာဘုရားရဲ့အဆုံးအမတော်တွေတဲကပါဠိကိုပြောကျင်တယ်လဲဆိုရင်အလုံးကယဉ်နေပြီးသားပါပဲ။ဦးဇင်းတို့ယဟန်တော်တွေကိုဆုံးမတဲ့ဩဘာဒပါတိမောင်ဆိုတာလေးရှိတယ်။အဲ့ဒီဩဘာဒပါတိမောင်မှာလာတဲ့မြတ်စွာဘုရားရဲ့အဆုံးအမတော်တွေနဲ့မိမိတို့ရဲ့ဇယိုက်တွေကိုစတင်ပြီးတော့ပြုပြင်ကြရအောင်။မြတ်စွာဘုရားရဲ့အဆုံးအမတော်တွေနဲ့ကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဇယိုက်တွေကိုပြုပြင်ပြီးတော့မှကမ္မထံအလုတ်ကိုဆက်လက်ပြီးတော့မှဟောကြားပေးမှဖြစ်ပါတယ်။အဲ့တော့ဒီဘွဲမှာတော့နေ့စဉ်နေ့စဉ်အဲ့ဒီနေ့စနစ်လေးနဲ့ဦးဇင်းတို့ဟောပေးမှဖြစ်ပါတယ်။ထို့သောတုတ်တန်ဒီမှာမြတ်စွာဘုရားဟောကြားထားခဲ့တဲ့မြတ်စွာဘုရားရဲ့အဆုံးအမတော်တွေကိုဟောကြားပြီးတကလားကိုယ့်ရဲ့စိတ်အနေထားတွေကိုဆန့်စစ်ကြဖို့ကိုယ့်ရဲ့စိတ်အနေထားတွေကိုဆန့်စစ်ပြီးတကလားအော်ဒီအချက်တွေတော့ငါတို့လူသေးတယ်ဆိုရင်ပြုပြင်ရမယ်ဒီချက်တွေတော့ငါတို့ပြည့်စုံတယ်ဆိုရင်ဝမ်းမြောက်ဝမ်းသာနဲ့ကောင်းမွန်တဲ့ကောင်းမွန်အောင်ဆက်လက်ပြီးတော့ကြိုးစားကြရမယ်အဲ့တော့ဩဘာဒပါတိမောင်ဆိုတာကတော့ယဟန်တွေကိုဆုံးမတဲ့ဆိုညာတော်လဲ
ီဆုံးမကဝိနည်းတတဝါမြည်သူမဆိုလိုက်နာနိုင်တဲ့အဆုံးမပဲဖြစ်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားရဲ့အဆုံးမဆိုတာကတခါတည်းရင်မှာယဟန်တွေကိုဆုံးမတာရှိတယ်ဘေခုနီမတွေကိုဆုံးမတာရှိတယ်ဥပတကဥပတကီတွေကိုဆုံးမတာရှိတယ်ဘယ်အဆုံးမပဲဖြစ်ဖြစ်မြတ်စွာဘုရားရဲ့အဆုံးမတွေဟာနိဗ္ဗာန်ရောက်ကြောင်းအကျင့်အကြီးပဲအဲ့တော့နိဗ္ဗာန်ရောက်ကြောင်းအကျင့်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ယဟန်တွေဆုံးမတဲ့အဆုံးမမို့လို့လူတွေကအဲမလိုက်နာစရာအကြောင်းမရှိပါဘူးလိုက်နာလို့ရပါတယ်လူတွေကိုဆုံးမထားတဲ့အဆုံးမတွေမို့လို့ယဟန်တွေကလည်းမလိုက်နာစရာအကြောင်းမရှိပါဘူးလိုက်နာဖို့ရှိပါတယ်။ဘာကြောင့်လဲဆိုတော့မြတ်စွာဘုရားဟောကြားထားခဲ့တဲ့တရားမှန်သမျှတို့သည်တဲ့။နိဗ္ဗာန်ချမ်းသာကိုအာရုံပြုပြီးတော့မှကောင်းစည်းထားပြီးတော့မှမြတ်စွာဘုရားကဟောကြားထားခဲ့တာကြီးတယ်ပဲ။တတဝါဒုတိယကိုကေတင်ရေးတရားဟောတော့မယ်ဆိုရင်မြတ်စွာဘုရားရဲ့ရည်ရွယ်ချက်တော်ကအရတမအရတဖို့ဒီဟုသောပန်းနိုင်ကိုစိုက်တဲ့ဒီမြတ်စွာဘုရားကတော့မလျှော်သောဇွဲလုံးလားနဲ့လာတရားဓမ္မတွေကိုဟောပြောတယ်တဲ့။စာပေကဘယ်လိုဥပမာပေးသလဲဆိုရင်မြတ်စွာဘုရားတရားဟောတာကိုချင်းသိမ်းမင်းတောကောင်လိုက်တာနဲ့ဥပမာပေးတယ်ပေါ့။ချင်းသိမ်းမင်းนี่ဟာဇင်တို့သားကောင်ကိုလိုက်ပြီးဆိုလို့ရှိရင်အာကြီးတဲ့ကောင်မို့လို့လဲလျှော့ပြီးတော့ခွန်အားကိုလျှော့မတော်မူပို့မတော်မူအားငယ်တဲ့ကောင်လေးမို့လို့လဲခွန်အားကိုလျော့မတော်မူတဲ့။မြည်သည့်သားကောင်ကိုပဲလိုက်သည်ဖြစ်စေတူညီသောအားနှင့်ပဲချင်းသိမင်းတွေကလိုက်လေရှိတယ်။ဒီမှာလဲဒီလိုပဲတရားဒီဟူသောမင်းဖြစ်တဲ့ဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာလဲဝိနည်းတတ္တဝါတွေကိုကဲ့တွင်ရေးတရားဟောကြားတဲ့အခါမှာမြည်သည့်ပုဂ္ဂိုလ်ကိုပဲဟောကြားသည်ဖြစ်စေတဲ့။အရတ္တဖို့ဒီဟူသောဉာဏ်တော်ဆိုင်အောင်ဉာဏ်ပေါက်အောင်ထိမြတ်စွာဘုရားကဟောကြားလေရှိတယ်။ဒါပေမဲ့အချို့ပုဂ္ဂိုလ်တွေကနိဗ္ဗာန်တိုင်အောင်ရဟန္တာဖြစ်သည့်တိုင်အောင်မြတ်စွာဘုရားဟောကြားညာတော်လဲကိုယ့်ရဲ့ဉာဏ်ကအဲ့ဒီလောက်လက်သင့်ခံနိုင်တဲ့ဆွမ်းရည်မရှိတဲ့အခါကျတော့အောက်မဲ့အောက်ဖို့နဲ့ပြီးသွားတာတွေလည်းရှိတာပေါ့နော်ဒါကတော့မြတ်စွာဘုရားနဲ့မဆိုင်ဘူးမြတ်စွာဘုရားကတော့ပြည့်ပြည့်စုံစုံအာစရိယမုဋ္ဌိအဋ္ဌိလို့ဆိုတဲ့အတိုင်းပဲဆရာလက်စွပ်ကိုအပြည့်အဝပေးတယ်မြတ်စွာဘုရားမှာဓမ္မမစ္စရိယမရှိဘူးနော်တရားဓမ္မဟောကြားတဲ့အခါမှာပြည့်ပြည့်ဝဝပြည့်ပြည့်စုံစုံအရတ္တမအရတ္တဖို့တိစိုက်အောင်မြတ်စွာဘုရားကဟောလို့ရှိတယ်။အဲ့ဒီလိုဟောကြားတော်လဲခံယူတဲ့ဝိနည်းသတ္တဝါတွေကမိမိတို့ဉာဏ်အစဉ်တန်းအားလျော်စွာပဲတချို့ပုဂ္ဂိုလ်တွေသောတာပန်တည်ကြတယ်လားသက္ကာရဂံတည်ကြတယ်အနာဂံတည်ကြတယ်ဆိုတာကိုယ့်ရဲ့ဉာဏ်စွမ်းရည်ပေါ်မှာပဲမူတည်သွားတာပေါ့နော်။အဲဒီနေ့တော့ဦးဇင်းတို့မြတ်စွာဘုရားဆုံးမတဲ့ဩဝါဒပါတိမောင်လေးကိုပြောကြည့်ကြရအောင်။အဲ့ဒီထဲကလာတဲ့အဆုံးအမတွေနဲ့ကိုယ့်ရဲ့ဇယိုက်တွေကိုယ့်ရဲ့စိတ်တွေကိုဆုံးမကြည့်ကြရအောင်ခန္ဒီပရမန္တဘောတိတိခာနိဗ္ဗာန်ပရမန်ဝရန္တိဗုဒ္ဓနာဟိပပ္ပစီတောတဲ့ပရုပကာတိနတမနောဟောတိပရံဝိဟေထယံတောတဲ့သပ္ပပါပတအာဂရဏံကုတလတသုပသမ္ပဒာသာစိတ်တပရိယောဒဘနံဣဒံဗုဒ္ဓနာသာသနံအနုပဝါတော်အနုပကာတော်ပါတိမောက္ခေသသံဝရောမတ္တိညုတာသဗတ္တသမိန်ပန္တင်သတယနာတနံအတိစိတ်တေနအာယောကောအိဒံဗုဒ္ဓနာသာသနံဒါဖေယအစုအစုတိုင်းပေးတဲ့ဩဝါဒပါတိမောက်သုံးဃာရာပေါ့နော်အဲ့ဒီဩဝါဒပါတိမောက်သုံးဃာရာနဲ့ပဲဥစဉ်တို့နိဗ္ဗာန်ကိုသွားလို့မရဘူးလားမြတ်စွာဘုရားရဲ့အဆုံးအမတွေဆိုတာကြစ်လစ်တယ်နော်သိသိတယ်เนาะแน่ๆတယ်เนาะအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတွေဟာจิตလက်သိသိแน่ๆပြီးတော့มาဂံ भी ระเจตนาဖြစ်တဲ့အတွက်ကြောင့်မလို့တရားတစ်လုံးတစ်လုံးကိုเอกောဓမ္မောလေးလေးแน่ๆဂံ भी ระညံတဲ့နားလေသဘောပေါက်လိုက်မယ်ဆိုရင်နိဗ္ဗာန်ချမ်းသာကိုရနိုင်နေအဲ့တော့ဩဝါဒပါတိမောက်သုံးဃာရကဘာကိုပြောတာလဲဆိုရင်ဥစဉ်တို့လားပထမဃာရကလွန်လွန်ကဲ့ကဲ့အမြဲတမ်းသိခံခြင်းဟူသောခန္ဒီတရားသည်မြတ်သောအကျင့်ပြီ၏တဲ့အဲ့တော့ကိုယ့်ရဲ့စိတ်ကိုခန္ဒီနဲ့ဆုံးမပေးရမယ်လို့ပြောတာပေါ့နော်ခန္ဒီဆိုတာသိခံခြင်းတရားပဲမလားအဲ့တော့ဦးဇင်းတို့ဘဝတန်ထရာခီးကိုဖြတ်သန်းသွားလာတဲ့အခါမှာခန္ဒီလို့ခေါ်တဲ့သိခံခြင်းတရားရှိဖို့လိုအပ်တယ်အဲ့ဒီအကျင့်တကအကျင့်ထဲမှာခန္ဒီတည်းဟူသောအကျင့်သည်မြတ်သောအကျင့်လို့မြတ်စွာဘုရားကဟောတယ်အဲ့တော့ဒုတိယဓမ္မတွေပါရမီ10ပါးမှာခန္ဒီပါရမီဟာအချုပ်ပဲမလားခန္ဒီပါရမီပြတ်လိုက်တာနဲ့အခြားခြားသောပါရမီတွေပြတ်သွားတယ်
ကိုယ့်ရဲ့တဏ္ဍာမခန္ဒီပါရမီမရှိတော့ဘူးဆိုရင်စိတ်ကသိခံနိုင်ခြင်းမရှိတော့ဘူးလေဒီနေရာမှာသိခံနိုင်ခြင်းမရှိတော့ဘူးဆိုတာဘာကိုပြောတာလဲသိခံနိုင်ခြင်းမရှိတော့ဘူးဆိုတာကိုရှောက်နေတဲ့လမ်းကြောင်းပေါ်ကနေသွေဖယ်သွားတယ်လို့ပြောတာခန္ဒီပါရမီပြတ်သွားတဲ့ပုဂ္ဂိုလ်ဟာလောဘဘက်ကိုလည်းရင်သွတ်သွားလိမ့်မယ်သို့မဟုတ်ဒေါသဘက်ကိုလည်းရင်ထက်သွားလိမ့်မယ်ခန္ဒီသိခံခြင်းဆိုတာလောဘဘက်ကိုလည်းမလိုက်ဘူးစိတ်ကဒေါသဘက်ကိုလည်းမလိုက်ပါပဲနဲ့ပင်ကိုပဂတိကုသတရားနဲ့ရှင်းဆက်နေတဲ့လမ်းကြောင်းပေါ်မှာရှိတဲ့စိတ်ကိုဘာလို့ပြောတာလဲခန္ဒီလို့ခေါ်တာအဲ့တော့သိခံနိုင်တယ်ဆိုလို့ရှိရင်ဉာဏ်နဲ့ရှင်ပြီးတက္ကလာကုသိုလ်လမ်းကြောင်းပေါ်မှာသွားနိုင်ပါမှသိခံတယ်လို့ခေါ်တယ်နော်မကျင်မနှက်ဖြစ်ပြီးတော့ဒေါသနဲ့သိခံခြင်းကိုခံနေလို့မတော်ဘူးဒီနေရာမှာကိုယ့်ရဲ့စိတ်တန်နဲ့ဟာအမြဲတမ်းကုသိုလ်တရားနဲ့ရှင်ဆက်ပြီးတော့ဦးဇင်းတို့ပြောနေကြတဲ့အတိုင်းပြောမယ်ဆိုရင်သီလသမာဓိပညာသိခါသုံးပါးလမ်းကြောင်းနဲ့ရှင်ဆက်ပြီးတော့မှသိခံတဲ့အကျင့်မြတ်ကိုဘာလို့ခေါ်တယ်လဲခံနေလို့ခေါ်တယ်ဟိုတရားဓမ္မအာထုတ်တဲ့အခါမှာခံနေပါရမီအလွန်အမတန်အရေးကြီးတယ်နော်ဘာကြောင့်လဲဆိုတော့အဲယခုလိုတရားရှိနာယီရှိကြီးတွေအားထုတ်ရပြီဆိုရင်ခန္ဓာကနှိမ့်ဆက်တဲ့သဘောတွေရှိတယ်မလားအဲ့ဒီလိုခန္ဓာကနှိမ့်ဆက်နေတဲ့သဘောတရားတွေကိုခန္ဒီပါရမီနဲ့သိခံပေးရတာပဲလေဥစဉ်တို့ရဲ့စိတ်တန်တယ်မှာသိခံမှုကိုစတင်ပြီးတော့မွေးမြူပေးရတယ်အဲ့တော့သိခံမှုကိုစတင်ပြီးတော့မွေးမြူပေးတယ်ဆိုတာဩခန္ဓာဆိုတာသူသဘောသူပြောနေတာပါလားသူစရိုက်သူပြောနေတာပါလားနာတတ်တဲ့ခန္ဓာကြီးရထားမလို့နာနေတာပါလားဒါခန္ဒီပါရမီနဲ့ဆက်ဆက်ပြီးတော့တွေးပေးရတယ်เนาะအဲ့ဒီလိုခန္ဒီပါရမီနဲ့ဆက်ဆက်ပြီးတော့တွေးလိုက်တော့မှသာလေခန္ဓာသည်ငါခန္ဓာမဟုတ်ဘူးဆိုတာကိုနားလည်လာတယ်အဲ့တော့ငါခန္ဓာမဟုတ်ဘူးဆိုတာကိုနားလည်လာမှသာလေဩသူသဘောသူပြောနေတဲ့ဟလာသဘောတရားတွေပါပဲသဘာဝတရားတွေပါပဲစိတ်ကအဲ့ဒီလိုနားလည်လာပြီဆိုမှပညာကပါလာတယ်အဲ့တော့ဗန်ခန္ဒီပါရမီရဲ့ပညာပါရမီရဲ့ပေါင်းဆက်ပြီးတက္ကလာမှာတွေးကြုံနေကြအာယုန်တွေကိုသိခံနိုင်ရမယ်သိခံတဲ့အကျင့်ကိုကျင့်ရမယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့စိတ်ဒီသိခံတဲ့အကျင့်ကနေလွန်မြောက်ပြီးတက္ကလာချမ်းသာတဲ့သဘောနဲ့တွေးတော့လောဘဘက်ကိုစိတ်ရင်သွားမယ်ကိုယ့်ကိုမကောင်းတဲ့အာယုန်နဲ့လာပြီးတော့ဆဲမြောင်ပြောဆိုနေလို့စိတ်ကဒေါသထွက်ခဲ့မယ်ဆိုရင်ဒါဒေါသဘက်ကိုစိတ်ရင်သွားတယ်လို့ခေါ်တယ်။ဒါဆိုရင်ခန္ဒီပါရမီပြတ်ပြီတဲ့။ဒါကြောင့်သီးခံတဲ့အကျင့်ဒီအလွန်တရာမှမွန်မြတ်တယ်နော်။အဲ့ဒီသီးခံတဲ့အကျင့်နဲ့လေကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဇယိုက်ကိုဆုံးမပေးရမယ်။ဒါကိုယ့်ရဲ့စိတ်နေစိတ်ဓာတ်ကိုတရားအမထုတ်ခင်မှာကိုယ့်ဇယိုက်ကိုပြုပြင်ပေးနေတာနော်။အဲ့တော့တရားအမထုတ်ခင်မှာကိုယ့်ဇယိုက်ကိုပြုပြင်ပေးထားခြင်းမရှိဘူးဆိုရင်တော့တရားအထုတ်တဲ့အခါမှာလိုလားတဲ့ကိုယ့်လိုကိုယ်လိုအပ်တဲ့ပန်းနိုင်ဆိုတာရောက်ဖို့ရနှင်းနေမှာပဲနောက်တစ်ခုမြတ်စွာဘုရားကဘာပြောတယ်လဲနိဗ္ဗာန်ဒီဟလားအမျက်ဆုံးပဲဒါကတော့ပြောစရာမရှိဘူးပေါ့နော်ချမ်းသာတဲ့တရားထဲမှာနိဗ္ဗာန်လောက်ချမ်းသာတဲ့တရားရှိရဲ့လားမရှိပါဘူးနိဗ္ဗာန်ဒီအမျက်ဆုံးပဲဒါကလည်းနားလည်ထားဖို့လိုအပ်တယ်မလားကိုယ်တရားဓမ္မအာထုတ်တယ်ဆိုတာအဲအမျက်ဆုံးနေရာကြီးကိုသွားခြင်းလို့အာထုတ်နေတာလေဒါကြောင့်တရားဓမ္မအာထုတ်တယ်ဆိုတာယုံညံ့တဲ့ခန္ဓာကိုယ်ကြီးနဲ့မြင့်မြတ်တဲ့နိဗ္ဗာန်နဲ့လဲယူတဲ့ပွဲပဲပင်ပန်းတာတော့ရှည်ကောင်းရှိလိမ့်မယ်နော်ဆင်းရဲတာတွေတော့တွေ့ကောင်းတွေ့လိမ့်မယ်ဒါပေမဲ့အဲ့ဒီဆင်းရဲတဲ့ပင်ပန်းတဲ့အရာသာကိုညံလေးနဲ့တိလိုက်ပြီးဆိုလို့ရှိရင်မကောင်းတဲ့ခန္ဓာကြီးနဲ့ကောင်းတဲ့နိဗ္ဗာန်နဲ့လဲယူတာလို့ပြောလို့မရဘူးလားအေးဒါကြောင့်ဥစဉ်တို့ကဥပတ္တမာယအနုတ္တိဆိုတဲ့အတိုင်းပဲနိဗ္ဗာန်ရဲ့ချမ်းသာကိုတွေ့တွေ့ပေးရတယ်နော်တရားဓမ္မအာထုတ်တယ်ဆိုတာပင်မမှုတော့ရှိလိမ့်မယ်နာရှည်ရက်ရှည်အာထုတ်လာပြီဆိုရင်ခန္ဓာကိုယ်ကြီးကဘာသာနဲ့ထုတာတာမှမဟုတ်တာကိုအဲ့ဒီလိုဆိုတော့ပင်မလာမှာပဲဒီလမ်းကြောင်းကိုရှောက်ရင်ဒီလမ်းကြောင်းအတိုင်းတော့ပင်မလာမှာပဲအဲ့ဒီလိုပင်မလာတဲ့အခါမှာအဲ့ဒီပင်မမှုတွေကိုဖြေပြောက်နိုင်တာဟာကိုယ့်ရဲ့စိတ်ပဲရှိတယ်နော်ဒါကြောင့်စိတ်ကြောင့်ဖြစ်တဲ့အငြိအကျေးတွေကိုစိတ်နဲ့ပဲမလုပ်ရမလဲစေကြောရမယ်အဲ့တော့စိတ်နဲ့စေကြောတယ်ဆိုတဲ့နေရာမှာလေဒီစိတ်ကသူ့ကြည်တက်တက်စေကြောလို့ရသလားမေးကြည့်တော့မရဘူးဟဲ့လားတကယ်ကိုကောင်းမွန်နဲ့မွန်မြတ်တဲ့တရားတွေနဲ့စိတ်ကပေါင်းစည်းရတယ်ကိုအဲ့တော့ကောင်းမွန်နဲ့မွန်မြတ်တဲ့တရားတွေနဲ့ပေါင်းစည်းတဲ့နေရာမှာကိုကပုထုဇဉ်တော့ပုထုဇဉ်ပေါ့နိဗ္ဗာန်ကိုတော့မျက်မှောက်ပြုခြင်းမရှိသေးဘူးဒါပေမဲ့အနုမာနာနိအပြည့်နိဗ္ဗာန်ကိုစဉ်းစားလို့မရဘူးလားအဲအနုမာနာနိအပြည့်နိဗ္ဗာန်ကိုစဉ်းစားလို့ရနိုင်ပါတယ်
စဉ်းစားလို့ရနိုင်ပါတယ်တဲ့အဲ့ဒီလိုစဉ်းစားလိုက်ပြီဆိုရင်နိဗ္ဗာန်ရဲ့အကြောင်းကိုစဉ်းစားလိုက်တာနဲ့ကိုယ့်ရဲ့စိတ်ဟာတည်ငြိမ်မှုရလာလိမ့်မယ်။ဒါကြောင့်လဲနိဗ္ဗာန်ကငြိမ်းချမ်းတာကိုအဲ့တော့ငြိမ်းချမ်းတဲ့သဘောတည်ငြိမ်တဲ့သဘောချမ်းသာတဲ့သဘောရှိတဲ့နိဗ္ဗာန်ကိုစဉ်းစားမိတာနဲ့အော်ဒီခန္ဓာကိုယ်ကြီးနဲ့မနေချင်တော့ပါဘူး။ဒီခန္ဓာကိုယ်ကြီးကပင်ပန်းလိုက်တာဆင်းရဲလိုက်တာဘယ်ချိန်ကြည့်လိုက်ကြည့်လိုက်ပင်ပန်းခြင်းဆင်းရဲခြင်းအနိစ္စသဘောတရားတွေနဲ့ဆက်ဆံပြီးတော့နှိမ့်ဆက်နေတယ်ဒုက္ခသဘောတရားတွေနဲ့အမြဲမပြတ်နှိမ့်ဆက်နေတယ်ငါအလိုမလိုက်ဘူးငါအကြိုက်မပါဘူးသူသဘောသူပြောနေတာပဲဆိုတာကိုနားလည်လာလိမ့်မယ်အဲအဲ့ဒီလိုနားလည်လာတဲ့အခါမှာလက္ခဏာရဲ့အသုံးအမကိုနားလည်လာတာနဲ့အမြတ်နိဗ္ဗာန်ချမ်းသာဆိုတာကိုနားလည်လာလိမ့်မယ်နော်ဒါကြောင့်နိဗ္ဗာန်သည်အမြတ်ဆုံးတရားပဲနောက်တစ်ချက်ကပါလဲဆိုတော့ယဟန်သည်တဲ့သူတစ်ပါးကိုမငင်းစေရဘူးငင်းစေတဲ့ပုဂ္ဂိုလ်သူတစ်ပါးကိုငင်းစေခြင်းသည်ယဟန်မဟုတ်ဘူးတဲ့ဒါကမြတ်စွာဘုရားကယဟန်တွေကိုဆုံးမလို့ယဟန်လို့သုံးတာပေါ့နော်လူတွေကိုဆုံးမရင်လူတွေလို့သုံးမှာပဲမလားဒါကြောင့်ဥစဉ်တို့လောကမှာရှိတဲ့မြည်သည့်ပုဂ္ဂိုလ်မဆိုသူတစ်ပါးကိုမငင်းစေရဘူးငင်းစေတယ်ဆိုတာဘာကိုပြောတာလဲကိုယ်နဲ့ပတ်သက်ပြီးတက္ကလသူများစိတ်ဆင်းရဲအောင်လုပ်တယ်လို့ပြောတယ်နော်အဲကာယကံနဲ့ပတ်သက်ပြီးတော့သူများမကျေနပ်တဲ့အမှုရာလေးတွေလုပ်လိုက်မယ်ဆိုရင်သူတစ်ပါးကိုမလုပ်တာတော့ညင်းဆဲတာပဲဝစီကံနဲ့ပတ်သက်ပြီးတဲ့ကာလသူများမကြိုက်တဲ့ဇကားတွေကိုပြောဆိုလိုက်မယ်ဆိုရင်သူတစ်ပါးကိုညင်းဆဲလိုက်တာအဲ့ဒီလိုညင်းဆဲလိုက်ပြီးဆိုရင်ကိုယ်မှဘာရလိုက်တယ်လဲဆိုရင်တပ်ပါရတရားတွေပြတ်တယ်အမှန်ထားနော်သူများရဲ့အကြောင်းကိုမကောင်းပြောမိလို့သူများကမကျေမနပ်ဖြစ်ပြီးဆိုရင်ကိုမှဘာပြတ်သွားသလဲတပ္ပါယတရားတွေပြတ်တယ်ပုဂ္ဂလတပ္ပါယလို့ခေါ်တယ်ဦးဇင်းတို့ကတရားဓမ္မရဖို့ရအတွက်တပ္ပါယ၄ပါးကလည်းပြည့်စုံဖို့လိုအပ်တယ်မလားအဲ့ဒီတပ္ပါယ၄ပါးမှာလည်းပုဂ္ဂလတပ္ပါယကလုံးအင်မတန်မှလည်းဟလာအရေးပါတယ်နော်ဟလာတရားဟုတ်နဲ့တရားဟုတ်နဲ့မညီညွတ်ဘူးတရားဟုတ်နဲ့တရားဟုတ်နဲ့အစင်မပြေဘူးဆိုရင်ဘလောက်ပဲတရားအားထုတ်တဲ့ဟလာတမတ်ကမဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တဏ္ဍာမှာဇန်တရားမတရားတွေရနိုင်ပါမလားမရပါဘူး။ဒါကြောင့်မြတ်စွာဘုရားကိုယ်တိုင်ကဟောကြားထားတယ်လေ။အနာဂတ်ဘေးငါးဘေးဆိုတဲ့အထဲမှာလူသူသင်္ကဲတဲ့ဘေးဆိုတာပုဂ္ဂလတ္တပါယကိုဆိုလိုတာနော်။အဲ့တော့လူအချင်းချင်းတွေပဲဖြစ်ဖြစ်တန်ခါချင်းချင်းတွေပဲဖြစ်ဖြစ်မညီမညွတ်ဖြစ်ဖဲနဲ့အယူအဆတွေဝိဝါဝတွေကွဲပြားပြီးတော့မှဖြစ်နေမယ်ဆိုလို့ရှိရင်နဲ့ယခုလူတရားဓမ္မတွေလည်းဟောပြောခွင့်ရနိုင်ပါမလား။တရားဓမ္မတွေလည်းစိတ်ချမ်းသာလက်ချမ်းသာနဲ့အားထုတ်ခွင့်ရနိုင်ပါမလားမရနိုင်ဘူးဒါကြောင့်အဲ့ဒီအချက်ကိုလည်းကိုယ်ဒီစောင့်စည်းရလိမ့်မယ်နော်ကိုကနေပတ်သက်ပြီးတော့ကာယကံနဲ့ပတ်သက်ပြီးတော့ဝစီကံနဲ့ပတ်သက်ပြီးတော့မှယဉ်ကျေးတဲ့အမှုရာပဲရှိပါစေသူတစ်ပါးကိုညှင်းဆဲတဲ့အမှုရာတွေမရှိပါစေနဲ့ဒါကလားပထမဂါရာကလာတဲ့အချက်၃ချက်ဒီချက်၃ချက်ကိုဦးဇင်းတို့စိတ်ကိုပြုပြင်ပေးရမယ်နော်သီခံတဲ့အကျင့်ကိုကျင့်ရမယ်နိဗ္ဗာန်ကိုစဉ်းစားရမယ်ကိုနှုတ်စိတ်ကိုပါလုံးဝမလဲယဉ်ကျေးအောင်ဆုံးမရမယ်နောက်တဲ့နှစ်ခါတာကတော့ပို့ပြီးတော့ယဉ်နည်းပါတယ်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားအဲ့တော့ဒီအသုံးချက်လေးကလည်းဦးဇင်းတို့ပြည့်စုံတဲ့အဆုံးအမလေးလို့ပြောလို့ရတယ်နော်ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမတွေကကြစ်လစ်တယ်မလားမကောင်းမှုရှောင်ဆိုတော့တပ္ပပါပတ္တအာကရဏနဲ့မကောင်းမှုတရားတွေကိုမပြုလုပ်ပါနဲ့ဆိုတော့ပြည့်စုံသွားပြီလေအဲ့တော့နိဗ္ဗာန်ကိုလူကျင်တဲ့ပုံကိုယ်တွေယခုလိုတရားဓမ္မအားထုတ်နေတဲ့ပုံကိုယ်တွေဟာမကောင်းမှုတရားတွေကိုဘာလို့ရမလဲရှောင်ရမယ်ဒီနေရာမှာမကောင်းမှုတရားဆိုတော့ကိုယ့်ရဲ့တဏ္ဍာမှာအိန္ဒြေကြောင့်ဖြစ်ပေါ်လာတဲ့မကောင်းမှုတရားတွေကိုရှောင်ရှားပေးဖို့လိုအပ်တယ်။ဩယောဂီတွေကြတော့ကာယကံမှုနဲ့ပတ်သက်ပြီးဝစီကံမှုနဲ့ပတ်သက်ပြီးတော့မကောင်းမှုကနည်းသွားပြီလေ။ဘာကိုဂယုတစိုက်ထိမ့်သိမ်းရမလဲဆိုရင်ကိုယ့်ရဲ့အိန္ဒြေကိုမဆောင်သွင်းမှုကြောင့်ဖြစ်ပေါ်လာတဲ့ဩပဋိစ္စသမုပ္ပါဒ်လည်နေတဲ့အကုသိုလ်တရားတွေကိုပို့ပြီးတော့ကြက်ကြက်ပါလုပ်ပေးရမလဲစောင့်စည်းပေးရမယ်နားလည်တယ်နော်ဒါကြောင့်ကိုယ့်ရဲ့စက္ကုံတွေအစရှိတဲ့အိန္ဒြေ6ပါးကိုအဲသတိပညာနဲ့လုံခြုံအောင်ပါလို့ကမလဲထိမ့်သိမ်းထားရမယ်စောင့်ရှောက်ထားရမယ်အဲ့တော့မကောင်းမှုရှောင်ဆိုတဲ့အထဲမှာအဲ့ဒီအိန္ဒြိယတံဝရသီလအထိပါတယ်လို့နားလည်ထားနော်ဣန္ဒြိယတံဝရသီလအထိပါတယ်ဆိုလို့ရှိရင်ယောဂီတွေဟာစက္ကုံတွေနဲ့ပတ်သက်ပြီးတော့ကိလေသာအဝေမခံရဘူး။သောတိန်တွေနဲ့ပတ်သက်ပြီးတော့ကိလေသာအဝေမခံရဘူး။ဘာကြောင့်ဦးဇင်းတို့ကဒီလိုဆုံးမရတာလဲ
မြတ်စွာဘုရားကိုယ်တိုင်ကအိန္ဒြိယဘာဝနာတုံးမှာဟောကြားထားတယ်မလားအဲ့တော့ကိုယ့်ရဲ့စက္ကွန်တွေအစရှိတဲ့အိန္ဒြိ၅ပါးအိန္ဒြိ၆ပါးကိုစောင့်သိမှုမရှိတဲ့ပုဂ္ဂိုလ်ဟာပဋိစ္စသမုပ္ပါဒ်သုံးမျိုးမလာဘူးလားဟောမြင်နေကောင်းနေလောဘဖြစ်တဲ့ဒါကပဋိစ္စသမုပ္ပါဒ်တစ်မျိုးမြင်နေမကောင်းဘူးဒေါသဖြစ်တဲ့ပဋိစ္စသမုပ္ပါဒ်တစ်မျိုးမြင်ငါမြမတ်တက်ပါပဲဆိုတော့မောဟဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်တစ်မျိုးဟောပရိစ္ဆေသမုပ္ပါဒ်၃မျိုးကြီးလောဘဒေါသမောဟအုပ်ချုပ်တဲ့တရားတွေပဲမလားအဲ့တော့လောဘဒေါသမောဟအုပ်ချုပ်တဲ့အကုသိုလ်တရားတွေပရိစ္ဆေသမုပ္ပါဒ်တွေလဲသွားမယ်ဆိုလို့ရှိရင်ဒါဝိပဿနာတရားကိုအားထုတ်နေတဲ့ပုဂ္ဂိုလ်တွေအိန္ဒြိယသံဝရသီလပြတ်တယ်တဲ့ဗာသီလပြတ်တာလေအိန္ဒြိယသံဝရသီလပြတ်တယ်အဲ့တော့ပရိစ္ဆေသမုပ္ပါဒ်တွေလဲနေမယ်ဆိုရင်ဘယ်တော့ပဲတရားအထုတ်အထုတ်ရနိုင်ပါမလားတရားအထုတ်တဲ့ရည်ရွယ်ချက်ကအဲ့ဒီလဲနေတဲ့ပရိစ္ဆေသမုပ္ပါဒ်ကြီးကိုမလုပ်နေတာဖြတ်နေတာရက်ပစ်ထားမလားရက်တယ်ဆိုတာဖြတ်တာပဲလေလောဘဒေါသမောဟမလိုက်စေပဲနဲ့အာလောဘအာဒေါသအာမောဟဓိဟုသောမဲ့ခင်လိုက်စေတာမလားအဲ့တော့မဲ့ခင်လိုက်စေတာဆိုတော့စက္ကုံတွေကိုပညာနဲ့ကြည့်ဖို့လိုတာပေါ့နားလည်တယ်နော်အဲကိုယ့်ရဲ့အတန်းထဲမှာခန္ဓာ၅ပါးနဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်လာတဲ့အိန္ဒြေ၅ပါးအိန္ဒြေ၆ပါးကိုဦးဇင်းတို့ကပညာနဲ့စောင့်ကြည့်နေမယ်ဆိုလို့ရှိရင်တော့တဲ့ဒါကိုယ့်ရဲ့တဏ္ဍာမှာမကောင်းမှုတရားတွေကိုရှောင်ရှားပြီးသားဖြစ်သွားမယ်အဲ့တော့မြတ်စွာဘုရားကမကောင်းမှုရှောင်ဆိုတာကအဓိကပြောချင်တာကသီလကိုပြောချင်တာနော်သီလနဲ့ပြည့်စုံပါစေဟောကောင်းမှုကိုဆောင်ဆိုတာကတော့ကုသိုလ်ကောင်းမှုတွေကိုကြိုးစားခိုင်းတာမလားအဲ့တော့ကုသိုလ်ကောင်းမှုတွေကိုကြိုးစားခိုင်းတာဆိုတော့တီလာပြီးရင်ပါလာမလဲတမာရီလာလိမ့်မယ်ကိုယ့်ရဲ့တန်တဲ့မှာတည်ငြိမ်တဲ့စိတ်နေစိတ်ထားနဲ့ကုသိုလ်ကောင်းမှုတွေကိုရအောင်ကြိုးစားပါလို့ပြောချင်တာ။ဟောကိုယ့်ရဲ့စိတ်ကလေးကိုဖြူစင်အောင်ထားပါတဲ့ကိုယ့်ရဲ့စိတ်ကလေးကိုဖြူစင်အောင်ထားဖို့ဆိုတာပညာပါမှဖြစ်တာနော်စိတ်ကိုဖြူစင်အောင်ဆုံးမဖို့ဆိုရင်မရှိဖို့လိုအပ်တယ်လေပညာရှိဖို့လိုအပ်တယ်လေဒါကြောင့်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဆိုတာတီလာသမารီပညာဟောဟလာဘလောက်လေးနဲ့တလဲเนาะဒုဒ္ဓကသမารီဒါတွေကတွေးကြည့်မှရတာเนาะမစင်စားဘူးဆိုရင်ဒီလိုမြတ်စွာဘုရားတိမ်မြုပ်ထားတယ်ဟလာအနေအတိတ်တွေကိုဖော်နိုင်ပါမလားဖော်နိုင်ဘူးအဲအာကုသိုလ်တရားတွေကိုရှောင်ရှားတယ်ဆိုတာကိုကျင့်သီလနဲ့ပြည့်စုံအောင်ကြိုးစားခိုင်းတာကုသိုလ်တရားတွေပြည့်စုံအောင်ကြိုးစားခိုင်းတယ်ဆိုတာကိုယ့်ရဲ့စိတ်ကလေးကိုဟလာသမารီနဲ့တည်တည်ငြိမ်ငြိမ်နဲ့ပြည့်စုံအောင်ကြိုးစားခိုင်းတာကိုယ့်ရဲ့စိတ်ကိုဖြူစင်အောင်ထားခိုင်းတယ်ဆိုတာကြတော့ပညာနဲ့အမြဲမပြတ်ပါလို့ခိုင်းတာလေဆုံးမပြီးတော့ရှုပွားနေပါလို့ပြောခိုင်းတာနော်အဲ့တော့ကိုယ့်ရဲ့စိတ်ကဖြူစင်ဖို့ဆိုရင်အမြဲမပြတ်တတိတံပစညာတရားရှိရမယ်လေဟာတံပစညာလို့ခေါ်တဲ့ပညာနဲ့အမြဲမပြတ်ဆုံးမနေမှသာလေကိလေသာတွေဟာလာခွင့်မရဘဲနဲ့ချုပ်နေတာမလားဟောကိလေသာတွေတရားတွေလာခွင့်မရဘဲနဲ့ချုပ်နေမှသာလေကိုယ့်စိတ်ဟာဖြူစင်တာပဲမလားဒီအဆုံးမအတိုင်းလဲကိုယ်စိတ်ကိုမလုပ်ပေးရမလဲဆုံးမပေးရမယ်ကိုယ်စရိုက်ကိုပြုပြင်ပေးရမယ်ဟောသုံးနံမဲ့ဂါရာကကြတော့ဘာကိုပြောတာလဲအနုပဝါတော့အနုပဂါတော့တဲ့အဲ့တော့ပုဂ္ဂိုလ်တယောက်ဖြစ်လာပြီဆိုရင်သူတစ်ပါးကိုမစွတ်ဆွဲရဘူးတဲ့ပြောကြည့်ပါဦးပါတယ်လေသူတစ်ပါးကိုမစွတ်ဆွဲရဘူးအနုပဝါတော့တဲ့သူတစ်ပါးကိုမစွတ်ဆွဲရဘူးတဲ့ဒါကလည်းကိုယ့်ရဲ့ဝစီကံနဲ့ပတ်သက်ပြီးတဲ့ကလာရှောင်ကျင်ရမယ့်အချက်ပဲပေါ့နော်အဲ့တော့တရားအမှုထုတ်ခင်မှာကိုယ့်ကိုယ်ကိုမေးကြည့်ပေါ့ငါမှဒီရည်ချင်းတွေရှိပြီလားအဲ့တော့ဒီရည်ချင်းတွေမရှိဘူးဆိုရင်တရားအမှုထုတ်ခင်မှာကိုယ့်ရဲ့စိတ်ကိုဒီရည်ချင်းတွေနဲ့ဆုံးမပေးရတယ်အဲ့တော့ဆုံးမပေးလိုက်ပြီဆိုရင်ကိုယ့်စိတ်ဟာယဉ်ကျေးသွားမှာပဲလေအဲ့တော့ယဉ်ကျေးတဲ့စိတ်ကိုပဲဆက်လက်ပြီးတဲ့ကလာအဲတမာရီပညာလမ်းကြောင်းပေါ်မှာတင်လိုက်မယ်ဆိုရင်လှင်းလင်းမြန်မြန်ရနိုင်တာပေါ့အဲ့တော့ရှေ့အဖို့နိုင်ကိုယ်စိတ်ဟာယဉ်ကျေးမှုမရှိဘူးဆိုရင်တိလန်းတမာရီပညာလမ်းကြောင်းပေါ်တင်တဲ့ခါမှာခါထွက်နေလိမ့်မယ်နော်မြတ်စွာဘုရားကဘလို့ဥပမာပေးတယ်လေရေထဲက၅တကောင်နဲ့ဥပမာပေးတယ်အဲ့တော့ရေထဲက၅လေးတကောင်ကိုဖန့်ပြီးတော့ကုန်းပေါ်တင်လိုက်ရင်ဘာဖြစ်နေမလဲအဲဖြက်ဖြက်လူးပြီးတော့ခုံနေမှာပဲမလားအဲ့တော့ဒုဒ္ဓကဓမ္မတွေကနိဗ္ဗာန်ကိုလိုချင်တယ်သူတို့ကောင်ဖြစ်ချင်တယ်ဆိုရင်တိလန်းတမာရီအရင်ပြည့်စုံအောင်ကြိုးစားထားအဲ့တော့ကိုယ်စိတ်ကိုဆုံးမတယ်ဆိုတာသီလတမာရီပညာနဲ့အရင်ဆုံးကိုယ်တန်တယ်မှာရှိနေတဲ့မကောင်းမှုတရားတွေကိုအရင်ရှောင်ရှားရတယ်လေ။ဒါကြောင့်မြတ်စွာဘုရားကမကောင်းတာကိုအရင်စဟောတယ်မလား။မြတ်စွာဘုရားဘယ်တရားကိုပဲဟောသည်ဖြစ်စေမကောင်းတာကိုအရင်ပြတယ်နော်။ပြီးတော့မှကောင်းတာကိုလှောက်ခိုင်းတယ်။ဒါမြတ်စွာဘုရားရဲ့ဟောတဲ့နည်းစနစ်ပဲ
မင်္ဂလာတော့မှလည်းဒီလိုပဲမလားအဲအာဒေဝနာစာပါဠိနဲ့ပန္တိတာနိစာဒေဝနာလူမိုက်ကိုမပေါင်းသင်းနဲ့ဟောလူမိုက်ကစပြောတာပဲနော်ဘယ်တရားကိုပဲဟောမကောင်းတာကစပြီးတော့မြတ်စွာဘုရားဟောတယ်အဲ့တော့ပရိသတ်သမုပ္ပါဒ်မှလည်းဒီတိုင်းပဲမလားတို့တခါတော့မှန်တယ်မကောင်းတဲ့တရားဖြစ်တဲ့သမုဒိယနဲ့ဒုက္ခလေပတ်နေပုံကိုမြတ်စွာဘုရားအရင်စဟောတာဘာကြောင့်စဟောတယ်ထင်တယ်လေလူဆိုတာကိုမှားတာကိုမှားမှန်းသိအောင်အရင်ကြိုးစားရတယ်မှားတာကိုမှန်တယ်ထင်နေရင်ဘယ်တော့မှမှန်ကန်တဲ့လမ်းကြောင်းပေါ်ကိုမရောက်တော့ဘူးဒါမြတ်စွာဘုရားအဆုံးမှာပဲမလားကိုမှားတာကိုမှားမှန်းသိပါမှာကိုမိုက်တာကိုမိုင်မှန်းသိပါမှာအဲ့ဒီပုဂ္ဂိုလ်ဟာလူလိမ္မာပညာရှိတယ်ကိုကလည်းမှားနေသေးတယ်ကိုကလည်းမိုက်နေသေးတယ်ကိုကိုကိုလိမ္မာတယ်ထင်နေရင်ဘယ်တော့မှမှန်ကန်တဲ့လမ်းကြောင်းပေါ်ကိုမရောက်တော့ဘူးကြောက်စရာကောင်းတယ်နော်လူတိုင်းလူတိုင်းမှာငားမှန်တယ်လို့ဣဒ္ဓမေဝသစ္ဆံမောဃမင်းညာဆိုတဲ့ဒိဋ္ဌိမရှိဘူးလားအဲအဲ့ဒီဒိဋ္ဌိကနုနုလေးနဲ့လူတွေကိုဖျက်ဆီးနေတာတော့ပုထုဇဉ်တရားတွေကိုဖျက်ဆီးနေတာအဲကိစ္စနှစ်ခုရှင်ပြောကြသတန်းဆိုရင်လျှော့ပေးဖို့မစင်စားဘူးငါအယူဝါဒပဲမှန်တယ်လို့ပဲလာတာမလားမြတ်စွာဘုရားဒီတိုင်းပဲဆုံးမတယ်နော်လူတွေဟာလူတွေဟာကိစ္စနှစ်ခုကိုပြောလာပြီးကြောင်းရနှစ်ခုကိုသူ့ဘက်ကလည်းပြောတယ်ကိုယ့်ဘက်ကပဲပြောတယ်ဆိုရင်အမှန်တမ်းကျတော့လျှော့ပေးရမှာပဲလေငင်းခုန်နေစရာမလိုဘူးအဲအမှန်တရားဆိုတာနှစ်ခုရှိရလားမရှိပါဘူးအမှန်တရားဆိုတာတစ်ခုတည်းပဲရှိနေတာဒါကြောင့်ဘာမှလောကကြီးမှာငင်းခုန်နေစရာမလိုဘူးကိုယ်ကမှန်တဲ့အတိုင်းကိုပဲလျှောက်သွားဖို့လိုတယ်အဲ့တော့မှန်တဲ့အတိုင်းကိုလျှောက်သွားတဲ့လူဟာမှန်တဲ့လမ်းကြောင်းရောက်သွားတာပဲလေဘာမှငင်းခုန်နေစရာမလိုဘူး။ဒါကြောင့်ဥစဉ်တို့ရှင်နာကသေတာနဲ့မိလိန်နာမင်းကြီးကတရားဆွေးနွေးတော့မယ်ဆိုတော့မိလိန်နာမင်းကိုရှင်နာကသေတာကဘာပြောတယ်ထင်တယ်လေ။မင်းကြီးတဲ့တရားဆွေးနွေးမှလားငင်းမှလားတဲ့။မေးတယ်နော်။ငင်းတာနဲ့တရားဆွေးနွေးတာနဲ့မတူဘူးနော်။အများကြီးကွဲပြားခြားနားမှုရှိတယ်။တရားဆွေးနွေးတယ်ဆိုတာလက်ရှိဖြစ်ပေါ်နေတဲ့အမှန်တရားကိုလက်သင့်ခံရမှာမလား။ငင်းတယ်ဆိုတာကိုယ့်အယူဝါဒကိုမှန်ကန်တယ်ဆိုပြီးတော့မနိုင်နိုင်အောင်ပါလို့မောင်းငင်းမှာပြောမှာဟုတ်တယ်မလားအဲဥစဉ်တို့ကြားဘူးတယ်စာအုပ်တွေထဲမှာရှေ့တုန်းကလေကြေးရွာတွေမှာလာအဘိဓမ္မာတရားဆွေးနွေးရင်းနဲ့နောက်ပစ်ဆုံးကြတော့ရင်လေးကွက်တွေနဲ့ပေါက်ကြရောတဲ့ရန်ဖြစ်ကြတာလေသူမှန်တယ်ငါမှန်တယ်ဆိုပြီးတော့အဲ့ဒါကြတော့ဆွေးနွေးတာမဟုတ်ဘူးဘာဖြစ်သွားပြီငင်းခုန်တာဒါကြောင့်မိလိနမင်းကိုရှင်နာကဒေနာကမေးတာအဲတကားတော့မင်းကြီးတဲ့ဆွေးနွေးမှလားညင်းမှလားဆွေးနွေးမှပါဆွေးနွေးရင်တော့ပြောမယ်တဲ့ညင်းမယ်ဆိုရင်တော့ညင်းစရာအကြောင်းမရှိပါဘူးတဲ့နားလေတယ်နော်လူဆိုတာကိုယ့်ဘာကိုစီစစ်ပါတယ်မြတ်စွာဘုရားကကိုယ်လန်းကြောင်မှားနေသလားမှန်နေသလားမြတ်စွာဘုရားခေါ်ကြတာတဲ့တရားဓမ္မပေတံနေနဲ့ဘာလို့ရမှာစီစစ်လိုက်တိုင်းတာလိုက်အဲ့တော့တိုင်းတာလိုက်ပြီဆိုရင်မှားနေရင်လည်းစိတ်ညစ်စရာမလိုပါဘူးပြင်လိုက်ပေါ့မှန်နေရင်လည်းမှန်နေတဲ့လမ်းကြောင်ကြီးပေါ်မှာရှောက်နေဖို့ပါပဲအခုဒုဒ္ခာရမတွေရှောက်နေတဲ့တရားအားထုတ်တဲ့လမ်းကြောင်းကြီးကမှန်နေပြီမလားမှန်နေရင်ဆက်လျှောက်ပေါ့ဘာမှပြောစရာမလိုတော့ဘူးလေသူကသာတယ်ငါကသာတယ်ပြောစရာလိုသေးလားသူကမှန်တယ်ငါကမှားတယ်ပြောစရာလိုသေးလားအေးဘသူကမှဆွဆွစရာမလိုတော့ဘူးလေဒါမြတ်စွာဘုရားရဲ့ခံယူချက်ပဲနော်ဒါကြောင့်မြတ်စွာဘုရားကသူသည်လောကကြီးနဲ့ဘယ်တော့မှမငင်းခုန်ဘူးတဲ့လောကကြီးကပဲသူလာငင်းခုန်တာတဲ့ဟောမြတ်စွာဘုရားကဒီတိုင်းပြောတယ်နော်သူသည်လောကကြီးနဲ့ဘယ်တော့မှမငင်းခုန်ဘူးဒါကြောင့်ဒုဒ္ခဓမ္မတွေကလည်းကိုယ်ပတ်ဝန်းကျင်မှာနေပြီဆိုရင်သူတစ်ပါးကိုမဆွဆွဲရဘူးဆွဆွဲတယ်ဆိုတာငင်းခုန်တယ်လို့ပြောတာနော်နောက်တစ်ခါယံညိုးမဖွဲ့ရဘူးတဲ့ဘာလဲလဲယံညိုးမဖွဲ့ရဘူးဒါလည်းကြောက်စရာကောင်းတယ်နော်အဲ့တော့ယံညိုးဖွဲ့ထားလိုက်မယ်ဆိုရင်အာဃာတတရားကြီးဝင်နေပြီလေအဲဒေါသရဲ့နောက်လိုက်ဟာအာဃာတပဲဒါကြောင့်ဒေါသရဲ့သားတွေသမီးတွေရှိတယ်နော်ဒေါသသည်တဲ့အိဒါရဲမစရိယာရဲအာဂတာရဲမခရဲပလာတာရဲမကောင်းတဲ့တရားတွေမွေးထုတ်တာသူကအဲအိဒါမစရိယာဆိုတာညူဆူတယ်ဝန်းတိုတယ်မခဆိုတာသူတစ်ပါးရဲ့ကျေးဇူးကိုဖျက်ဆီးတယ်အာဂတာဆိုတာဘာမှမဟုတ်တာလေးနဲ့မလုပ်တာတော့ရန်ညှိုးဖွဲ့တတ်တယ်အဲ့တော့ဒီတရားတွေကိုယ့်ရဲ့စိတ်ထဲမှာရှိနေတယ်အဲအဲ့ဒီလိုဇယိုက်ရှိနေတဲ့ပုဂ္ဂိုလ်ဟာတရားတော်တော်နဲ့မရဘူးနော်ကိုယ့်ဟာကိုပြင်ပေးထားပေါ့နားလည်တယ်နော်ဒါကြောင့်ဦးစင်းကပါတိမောက်ကိုဆုံးမပြီးတကလားတရားအမတုတ်ခင်မှာကိုယ့်ရဲ့စိတ်နေစိတ်ထားတွေကိုဒါတွေနဲ့စီစစ်ရပါဟလာသူတစ်ပါးကိုမဆွဆွဲရဘူးပြီးရင်ရန်ညိုးမဖွဲ့ရဘူးနောက်တစ်ခါကိုချင်းတီလာကိုထိမ့်သိမ့်ဆောက်ရှောက်ပါတဲ့ဒါကတော့အထူးကိုပြောစရာမလိုတော့ဘူးเนา
နိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ဟာအခြေခံဖြစ်တဲ့ကိုကျင့်သီလလုံရမယ်။အဲ့တော့ယောဂီတို့တော်စင်တို့ကြောတော့ပူပြီးတော်တော်မှလုံရမယ်လေလုံရမယ်။အဲ့တော့သီလမပါဘဲနဲ့နိဗ္ဗာန်ဆိုတာမရောက်နိုင်ဘူးနော်။သီလတက်တက်နဲ့ပဲနိဗ္ဗာန်ဆိုတာရောက်နိုင်ပါမလား?မရောက်နိုင်ဘူး။နှစ်ခုမှတ်နော်။သီလမပါဘဲနဲ့လည်းနိဗ္ဗာန်မရောက်နိုင်ဘူး။သီလတစ်ခုတည်းနဲ့လည်းနိဗ္ဗာန်မရောက်နိုင်ဘူး။ပရမတ္ထသဘောတရားတွေဆိုတာပေါင်းစုပေးရတယ်။မဂ္ဂသစ္စာဆိုတာပေါင်းစုထားတာမလား?နားလည်တယ်နော်မဂ္ဂသစ္စာဆိုတာဘာလို့ထားတာပေါင်းစုထားတာသီလတမာတိပညာအဲ့ဒီအပေါင်းအစုကြီးကိုမဂ္ဂသစ္စာလို့ခေါ်တယ်အဲ့တော့ပေါင်းစုလိုက်မှသာလျှင်ဆွမ်းအားဆိုတာဖြစ်ပေါ်လာတာလေကိုယ့်ရဲ့တဏ္ဍာမှာပေါင်းစုခြင်းမရှိပါဘူးဆိုရင်ဆွမ်းအားဆိုတာဖြစ်မလာဘူးဥစဉ်အမြဲတမ်းပြောတယ်လေပဲကလာရင်ချက်တယ်မလားအဲ့တော့ပဲကလာရင်ချက်တဲ့ခါကျတော့စားတော့စားခြင်းလာပြီလားအဲ့တော့ပဲကလာရင်ချက်တဲ့ခါကျတော့ဘာတွေပေါင်းစုရတော့အများကြီးပဲမလားငငယ်တော့ငါဈေးဝယ်ဘူးတော့မှတ်မိတယ်နော်အဲပဲကလန်းရင်ကလာတော်တော်ကိုလာပတ်ဆံကုန်တယ်အဲအများကြီးပေါင်းစုရတယ်မလားအာလူတွေဟလာကလာပြီးလို့ရှင်ဟလာကလဲပဲတွေအစသည့်အပြင်ပေါ့အဲ့တော့ပေါင်းစုလိုက်တဲ့အခါမှာပေါင်းစုပြီးတော့ဟင်းချက်လိုက်တဲ့အခါမှာကောင်းမွန်တဲ့ဟင်းတစ်ခွက်ဖြစ်လာတယ်မလားအေးဒီလိုပဲတဲ့ကိုယ့်ရဲ့တဏ္ဍာမှာရှိနေတဲ့သီလမဂ်ခင်3မှာဟလာတမာရီမဂ်ခင်3မှာပညာမဂ်ခင်2ပါဟိုအဲ့ဒါကိုပဲကလန်းရင်ချက်တယ်လို့ပဲပေါင်းစုလိုက်တယ်ဆိုတာတရားအားထုတ်တယ်ကိုဆိုလို့တာတရားအားထုတ်လိုက်ပြီဆိုရင်ကိုယ့်ရဲ့တဏ္ဍာမှာအဲဟလာဒီကြိမ်တစ်ခါမှမြင်ဘူးချင်းမရှိသေးတဲ့အနေအဆာတရားတွေကိုမြင်လာတယ်ဒါဥစဉ်တို့ဘာကိုရလိုက်တာလဲမေးရင်ဟလာတရားအရသာကိုသိလိုက်တာပဲနားလည်တယ်နော်ကိုယ့်တဏ္ဍာမှာဖြစ်ချင်းပြက်ချင်းဟလာအနေအဆာသဘောတရားကိုမြင်သွားတဲ့အခါကျတော့ကိုယ်ဒီဘာအရသာကိုခံစားလိုက်ရတာလဲတရားအရသာကိုခံစားလိုက်ရတာဖြစ်ပြက်မြင်သွားပြီဆိုရင်ဓမ္မရသရပြီလေအဲ့တော့ဖြစ်ဖြစ်မြင်သွားတိုင်းမြင်သွားတိုင်းကိုယ့်ရဲ့တဏ္ဍာမှာအကုသိုလ်တရားတွေကိလေသာတရားတွေချုပ်ဆုံးနေတယ်မလားအဲ့တော့ကိလေသာတရားတွေချုပ်ဆုံးတိုင်းချုပ်ဆုံးတိုင်းဥပတ္တံမာယဆိုတာနိဗ္ဗာန်တည်းဟူသောအစံနိဗ္ဗာန်တည်းဟူသောငြိမ်းချမ်းမှုကတော့ရလာလိမ့်မှာပဲနော်ဒါကြောင့်ဖြစ်ဖြစ်မြင်လေးလေးငြိမ်းချမ်းလေးလေးပဲဖြစ်ဖြစ်မြင်လေးလေးငြိမ်းချမ်းလေးလေးပဲအဲ့ဒီဖြစ်ဖြစ်တွေမြင်ဖို့ရာအတွက်ကိုချင်းသီလကိုလုံခြုံဖို့တော့လိုအပ်လိမ့်မယ်အဲ့တော့ကိုချင်းသီလကိုလုံခြုံဖို့မရှိပါပဲနဲ့အားထုတ်နေမယ်ဆိုရင်ရနိုင်ပါမလားဝိသုဒ္ဓိလမ်းစဉ်ကြီးကိုတွေ့ဖယ်လို့မရဘူးလေတရားရသွားတဲ့ပုဂ္ဂိုလ်တိုင်းဟာဝိသုဒ္ဓိလမ်းစဉ်တိုင်းပဲသွားရတာမလားသီလဝိသုဒ္ဓိရှိမှစိတ်တော်ဝိသုဒ္ဓိရှိမယ်စိတ်တော်ဝိသုဒ္ဓိရှိမှပညာဝိသုဒ္ဓိရှိမယ်ဟောနောက်က၅ခုကပညာမလားဒိဋ္ဌိဝိသုဒ္ဓိရယ်ကင်္ခာဝိရဏဝိသုဒ္ဓိရယ်မဂ္ဂမဂ္ဂဉာဏတဒနာဝိသုဒ္ဓိရယ်ပရိပရာယဉာဏတဒနာဝိသုဒ္ဓိရယ်ဉာဏတဒနာဝိသုဒ္ဓိရယ်နောက်က၅ခုကိုပေါင်းပြောလိုက်ရင်ပညာဝိသုဒ္ဓိလို့ခေါ်တယ်သူကပညာနဲ့ပဲသွားရတာကိုအဲ့တော့မှသီလဝိသုဒ္ဓိရှိမှစိတ်တဝိသုဒ္ဓိဆိုတာဖြစ်နိုင်တာနော်ဒါကြောင့်ဦးဇင်းတို့လာပြောတဲ့စကားလေးတွေထဲမှာပါပြီးသားပါဝိသုဒ္ဓိလို့ခေါ်တဲ့စင်ကြယ်မှုရှိမှသာလျှင်နိဒ္ဒရဏလို့ခေါ်တဲ့ဝိမု ക്തി ဆိုတာရနိုင်တာဝိသုဒ္ဓိမရှိပါဘဲနဲ့ဝိမု ക്തി ဆိုတာမဖြစ်နိုင်ဘူးဝိမု ക്തി ဆိုတာလွတ်မြောက်သွားတာနော်အဲဝိမု ക്തി ဆိုတာလွတ်မြောက်သွားတာကိလေသာတရားတွေကလွတ်မြောက်ဖို့ရဆိုရင်ဝိသုဒ္ဓိဖြစ်ကိုဖြစ်ရမယ်ကိုယ့်ရဲ့စိတ်မှာကိလေသာတွေဟူသောအနောက်ရှက်တွေနဲ့ကင်းပြီးတကာလတုတ်တော့သောစေရန်ငါစင်ကြယ်တယ်လို့မင်းတို့ကိုစင်ကြယ်စေမယ်ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမအတိုင်းပေါ့နော်ကိုယ့်ရဲ့စိတ်ဟံဖြူစင်မှသာလျှင်စင်ကြယ်မှသာလျှင်ဝိသုဒ္ဓိဖြစ်တာအဲ့ဒီစိတ်တွေဝိသုဒ္ဓိဖြစ်မှသာလျှင်ကိလေသာတရားတွေကိုဖယ်ရှားနိုင်တာကိလေသာတရားတွေကိုဖယ်ရှားနိုင်မှသာလျှင်လိုချင်တဲ့ဝိမု ക്തി ရာသဆိုတာရနိုင်တာနော်ဒါကြောင့်ဦးဇင်းတို့တရားတော်မှာအားထုတ်တယ်ဆိုတာကိုယ့်စိတ်ကိုဝိသုဒ္ဓိဖြစ်အောင်ကြိုးစားနေတာမလားကျိုးစားပေးရမယ်နော်အချိန်ချင်းအဖန်ဖန်ထက်ထက်ဝိပဿနာဉာဏ်နဲ့ဆုံးမပေးရမယ်သီလသမာဓိပညာပဲနော်အေးအဲ့တော့မှကိုယ့်ရဲ့စိတ်ကိုတဲ့သီလာဓိဟူသောပညာနဲ့ဆုံးမပါနောက်တစ်ခါတဲ့ဆွမ်းစားတဲ့အခါမှာအစာအာဟာရစားတဲ့အခါမှာလဲမတ်တင်ညူတာဘာကိုသိရမလဲအတိုင်းအရှိကိုသိရမယ်ဟောဒါကလည်းလိုအပ်တယ်နော်ဘောဇနာတတ်ပါရမလားဟောလာပြီနော်ဘောဇနာတပ်ပါရမျှတမှုမရှိဘူးဆိုရင်လေဒုက္ခနာမတွေတရားအားထုတ်တဲ့အခါမှာတရားတို့တရားမြတ်တွေရနိုင်ပါမလားဒီခန္ဓာကိုယ်ကြီးသည်တပ်ပေတတ်တာအာဟာရထိတိကဘာကထောက်ပံ့ထားရတာတော့အာဟာရကထောက်ပံ့ထားရတယ်အစာအစာအာဟာရထောက်ပံ့ထားရတယ်အဲဟလာတခုနည်းသောတရားသည်ဘာလဲအာဟာရပဲနားလည်တယ်နော်ဟလာတခုနည်းသောတရားကဘာလဲအာဟာရဒါကြောင့်ပြည့်ပြည့်စုံစုံစားပါအဲ့တော့ဦးဇင်းတို့ရိတ်တံမှာဘူဖေးစနစ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့
ချက်เสียမလိုပါဘူးကိုဝမ်းနဲ့ကိုဟွာကိုချင်းချင်းပြီးတော့မှကိုဘယ်နဲ့တုံးစားနိုင်တယ်လဲစားနိုင်တယ်လို့ထဲ့ပါဟုတ်တယ်မလားအေးတယောက်နဲ့တယောက်နဲ့တူပါမလားအေးတယောက်နဲ့တယောက်နဲ့မတူရန်ဖြစ်တဲ့အတွက်ကြောင့်မလို့ကိုခန္ဓာနဲ့ကိုဉဏ်လေးနဲ့မတ္တညုတာဆိုတာဉဏ်တော့တရားတော်မတို့အဲ့ဒါဒီလေဥစဉ်တို့တိလာတဲမှာမပါဘူးလားတိလာတဲမှာပါတယ်အဲ့ဒီမတ္တညုတာပြက်လိုက်ပြီဆိုရင်တိလာပြက်သွားပြီတိလာပြက်သွားတယ်ဆိုတာကเออตมะกัมมนะมักกินเป็ดตาบามักกินเป็ดตาแหละตมะกัมมนะมักกินဆိုတာကောင်းစွာအလုံးလုံးချင်းပြတ်သွားတာကောင်းစွာပြုတ်လို့ချင်းပြတ်သွားတာဥစဉ်တို့ချမ်းသာကိုရှာဖွေခြင်းတရားထဲမှာมักกิน7ပါးကိုအကျယ်ဝေဖန်ပြီးတော့ဟောထားခဲ့တယ်เนาะเออตมะกัมมนะมักกินဆိုတာနိဗ္ဗာန်ကိုတွားမဲ့ယောဂီတွေအတွက်များစွာအထောက်ပံ့ရှိတယ်ကိုကအဲ့ဒါကိုစနစ်တကျနဲ့တရားအမထုတ်ခင်မှာပြုပြင်ရတယ်ယုတ်ခန္ဓာနံခန္ဓာကိုတိလာတိဟူသောဟလာတမကမနမက်ခင်နဲ့ပြည့်ပြုပြင်ပေးရတယ်မတ္တညုတာလို့ခေါ်တဲ့စွန်းကိုစားတဲ့အခါမှာအတန်းရှိတိတယ်ဆိုတာတိလာနဲ့ဗာလှုပ်ပေးနေတာပြုပြင်ပေးနေတာတိလာဆိုညာတော့လေပညာမပါဘူးလားအဲတိလာနဲ့ပညာနဲ့ပေါင်းဆက်ပြီးတော့မှပြုပြင်ပေးနေရတာဆိုကြပါစို့တရားအထုတ်တဲ့အခါမှာအဲခန္ဓာကိုအနေထားတွေရွှင်ရိုင်နေမယ်ငုတ်နေမယ်စောင်းနေမယ်ဆိုလို့ရှိရင်အဲ့ဒါဘာမက်ခင်ပြက်တယ်ထင်တယ်လေတမကမဏမက်ခင်ပြက်တယ်ဆိုကြပါစို့ခေါင်းကြီးကငုတ်ပြီးတော့တရားအထုတ်တယ်ဆိုရင်ဒီမှာအကျော်တွေမရှိဘူးလားအဲ့ဒီအကျော်တွေကိုဖိထားတဲ့အတွက်ကြောင့်မလို့အကျော်တွေဟာလေးလာပြီးတော့မှစိတ်ဟာထိနာမိတ်တာဝင်သွားတတ်တယ်ဝင်းကိုဝင်တယ်နော်ဒါကြောင့်မြတ်စွာဘုရားကဥဆုံးကာယံပဏိဒါယဟောပေးတယ်မလားခါကိုဖြောင်းဖြောင်းလေးထားပါဟောလဲပင်လဲတိုင်းကိုဆန်းဆန်းလေးထားပါဝင်းလေးလာထွက်လေးတွေရှူတန်းပြီးတော့ဖြောင်းတန်းလို့နေပါစေนี่ไดပြောပေးနေတယ်ဆိုတာပြောသိင်းလို့ပြောပေးနေတာเนาะအဲ့တော့ဒီလိုစနစ်တကျနဲ့မှန်မှန်ကန်ကန်အာမထုတ်တတ်ဘူးဆိုရင်အဲတမကမနမက်ခင်ပြတ်တယ်ဟောတမကမနမက်ခင်ပြတ်တော့သီလအားနေသွားပြီအဲ့တော့သီလအားနေသွားတဲ့ပုံမှာတမာရီဘယ်လိုလုပ်ထူတောင်းမလဲရရပဲထားအောင်တော့သီလမပြည့်စုံတဲ့အတွက်ကြောင့်မလို့ဒီတမာရီဒီတီတီငင်ငင်ဖြစ်လာမှာမဟုတ်ဘူးအဲ့တော့ဒီတမာရီဒီတီငင်ငင်မရှိတဲ့အတွက်ကြောင့်ပညာကမြင်နေပဲထားပါအောင်တော့တဲ့ဖြစ်ချင်းပြက်ချင်းသဘောတရားကိုဒါပေမဲ့ပညာရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုတော့မရောက်နိုင်ဘူးဟောပညာရဲ့အန္တအဆုံးကိုသွားဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုရင်တိဏ္ဍမကကိုကျင့်သီလအားကောင်းဖို့မလိုအပ်ဘူးလားအဲကိုကျင့်သီလဆိုတဲ့နေရာမှာစားတော့တဲ့အစာအာဟာရပေါ်မှာလည်းတိုင်းတန်းရှည်ရှည်ပါလို့ရမလဲအေးစင်ကျင်ပြီးတော့မှစားပေးပါကိုနဲ့တဲ့တာစားပေါ့เออมะเตราซ้ายเองเนาะทุกข์ยอมมาเว้ยเนาะဟုတ်တယ်မလားเออมะเตราတွေซ้ําမယ်ဆိုရင်ခန္ဓာကိုယ်ကြီးလေးလာမယ်ဟောဘောဓနာတ္တပါရမြတ်တာချင်းမရှိလိုက်တာ ਨੇ နောက်ဆက်တွဲဒီခန္ဓာကိုယ်ကြီးကိုထိမ့်သိမ့်ဖို့တိတ်မလွယ်တော့ဘူးလေဒါကြောင့်ကိုချင်းသီလပြတ်သွားရင်စိတ်တက်ပြတ်တယ်စိတ်တက်ပြတ်ရင်ပညာပြတ်တယ်ဟောတရားတွေကအဲ့ဒီလိုဆက်ဆက်နေတာเนาะဒါကြောင့်မြတ်စွာဘုရားကဩဘာဒပါတိမောက်မှာထည့်သွင်းပြီးတော့ဆုံးမထားတယ်နောက်တစ်ခုကကြတော့စိတ်ငြိမ်စွာနေတတ်ပါစေမြတ်စွာဘုရားကတော့တောရကြောင်းနေမှာနေခိုင်းတာပေါ့ဒီနေရာမှာတော့ဥစဉ်ကလိုင်ရောညီတူစွာဆုံးပါတယ်ကိုယ့်ရဲ့စိတ်ကိုငြိမ်သက်စွာမလုပ်ရမလဲနေပေးရမယ်နားလည်ရဲ့လားအဲ့တော့ကိုယ့်ရဲ့စိတ်ကိုငြိမ်သက်စွာနေပေးရမယ်ဆိုတာအဲတခုတည်းသောအာယုံပေါ်မှာစိတ်ကိုထားနိုင်အောင်ကြိုးစားပါလို့ပြောနေတာကို့အဆောင်ရောက်သွားရင်လေပေါ်မနေနဲ့စကားများမနေနဲ့ဒါကိုပြောနေတာနော်အဲ့တော့ကိုယ့်ရဲ့စိတ်ကလေးကိုမလုပ်ရမလဲတီငိမ့်သွားစိတ်ငိမ့်တဲ့နေရာမှာထားပေးပါဒါကြောင့်တခါတည်းမှာတယောက်တည်းနေရင်တရားတော်မှာတိုးတက်မှုရှိတယ်ဟလာလူအများနဲ့နေတဲ့အခါကျတော့ဟဲအများကိုငဲ့နေရတာနဲ့ကိုယ့်ရဲ့စိတ်ဒီဝိဝေကမဖြစ်ဘူးနော်ဒီနေရာမှာတော့အများနဲ့ပေါင်းစုပြီးတော့မလိုရတာတော့အာထုတ်ရတာဒါပေမဲ့အများနဲ့ပေါင်းစုပြီးတော့အာထုတ်ရတာဖြစ်ပေမဲ့ကိုယ့်ရဲ့စိတ်ကိုအာယုံတစ်ပါးစိတ်မသွားဘဲနဲ့เออขันธ์อะไรมาไส้ท้ามั้ยဆိုရင်တော့စိတ်ငြိမ်မှုမရနိုင်ဘူးလားစိတ်ငြိမ်မှုရနိုင်ပါတယ်ဒါကြောင့်မြတ်စွာဘုရားကအများနဲ့နေတဲ့ခါမှာမေတ္တာရယ်တတိယယ်ပေါင်းဆက်ပြီးတော့နေပါတဲ့လူများနဲ့နေရင်ဘာနဲ့နေရမလဲမေတ္တာရယ်တတိယယ်ပေါင်းဆက်ပြီးတော့နေပါမေတ္တာဆိုတာသူတစ်ပါးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဘာကြောင့်ဒီလိုနေခိုင်းတာလဲသူတစ်ပါးပေါ်မှာကောင်းကွက်ကိုမရှိဘူးဆိုရင်ကိုယ့်ရဲ့စိတ်ဒီဒေါသဘက်ကိုယိုင်သွားမှာဆိုလို့ပြင်းမှန်းမိမှာဆိုလို့မေတ္တာနဲ့နေပါမေတ္တာနဲ့နေုံနဲ့ပြီးပြီလားဆိုတော့မပြီးသေးဘူးခန္ဓာဘာဖြစ်နေသလဲဆိုတာကိုဘာထားရမလဲတတိလေးထားပြီးတော့နေပါ
ဖလာတတိပဋ္ဌာန်လေးထားပြီးတော့နေလိုက်မယ်ဆိုရင်ကိုယ်စိတ်ကြီးငြိမ်းချမ်းမနေဘူးလားဟောငြိမ်းချမ်းနေတဲ့စိတ်ကလေးကိုယူပြီးတော့မှတဲ့မြတ်စွာဘုရားကကိုယ့်ရဲ့စိတ်ကိုဇန်တမာရီရအောင်နောက်ပြန်ဆုံးထူထောင်ပါတဲ့ဟောဒီအဆုံးအမတွေဟာတရားအားမထုတ်ခင်မှာကိုယ်စိတ်ကိုမလိုရမှာလေဆုံးမရမယ့်အဆုံးအမတွေပဲဖြစ်တယ်ဒါဥစဉ်ရှင်းပြလာတာပါတိမောင်သုံးခါတာပြည့်စုံသွားပြီနော်အဲ့တော့ယောဂီသူတော်စင်တို့ဟာမြတ်စွာဘုရားဟောကြားထားတဲ့ဒီတရားလေးတွေကိုနာကြားပြီးတော့မှကိုယ့်ကိုယ်ကိုဘာလုပ်ပေးရမလဲဆုံးမပေးပါအဲ့တော့ကိုယ့်ကိုယ်ကိုအဆုံးအမတွေနဲ့ဆုံးမပေးလိုက်မယ်ဆိုရင်ကိုယ်စရိုက်ကိုပြုပြင်တာနဲ့မတူဘူးလားဟောကိုယ်စရိုက်ကိုပြုပြင်ပြီးပြီဆိုရင်အဲ့ဒီပြုပြင်ပြီးတဲ့ကိုယ်စိတ်ကလေးကိုမှသာလေဟာကမ္မထန်တည်းဟူသောအာယုံပေါ်မှာဘာလုပ်ရမလဲထည့်ပေးရမယ်ဥစဉ်တို့ထည့်ကြည့်ရအောင်နော်စိတ်ကိုပြုပြင်ပြီးပြီမြတ်စွာဘုရားဆုံးမထားတဲ့အဆုံးအမတွေနဲ့ပြုလုပ်ပြီးပြီးဆုံးမပြီးပြီးဆိုတော့ဘယ်ပေါ်မှာသွားမလဲကမ္မထံအာယုံပေါ်မှာသွားမယ်ဒီနေ့ဦးဇင်းတို့ဘာကိုပြောချင်တယ်လဲဆိုရင်ကာယံ ဥပဒနာတတိပဋ္ဌံကာယလို့ခေါ်တဲ့ယုတ်တရားကြီးကိုပြောကြအောင်ဆိုနော်ယုတ်နဲ့ပတ်သက်ပြီးသင်္ကာလရှုကြအောင်ဆိုယုတ်တည်းဟူသောလားကမ္မထံအာယုံပေါ်မှာဘယ်လိုရှုရမလဲစဉ်းစားကြည့်ကြရအောင်အဲ့တော့စဉ်းစားကြည့်မယ်ဆိုတော့ယုတ်ကိုဘယ်လိုပုံကိုယ်တွေရှုရမလဲဆိုတာပြောခဲ့ပြီနော်မနေ့ကရာဂစရိုက်လည်းရှိတယ်ဉာဏ်ကလည်းနှုတ်နယ်ဆိုရင်ယုတ်ကိုရှုပါရာဂစရိုက်ဆိုတာလိုချင်တယ်နှစ်သက်တယ်နော်နေရာကမှနေလို့ရှိရင်လည်းလှတန်တန်ပြက်ပြက်လေးနဲ့နေချင်တယ်အဲဥစဉ်တို့ဟင်းတုံးတွေချထားရင်ကောင်းတာကိုမှရွေးခတ်ချင်တဲ့စိတ်ဟုတ်ကဲ့လားအဲဒီစိတ်ကလေးရှိတယ်ဆိုရင်ဒါကြီးစရာပြောတာမဟုတ်ဘူးနော်အဲ့တော့ရာဂစရိုက်ရှိတဲ့ပုဂ္ဂိုလ်ကကောင်းပေညွန့်ပေဆိုတာပဲ तू ကလိုချင်တာလေညံ့ပေဆိုတာ तू စိတ်ထဲကမကြိုက်ဘူးအဲ့ဒါဒီပါစရာရှိတယ်လေရာဂစရာရှိတယ်ရှစ်စရာမလိုပါဘူးဗျာဟုတ်ကဲ့လားလူတိုင်းလူတိုင်းဟာဒီတိုင်းသွားနေတာပဲမလားကိုယ်စရာရှိတဲ့အတွက်ကြောင့်မဟုတ်လို့ဇရိုက်ကနေညင်ဖြစ်လာတာနော်ညင်ကနေဝါသနာဖြစ်လာတာဒါကြောင့်ဒီဇရိုက်ကိုနာနာဆုံးမပေးအခုလို့မြတ်စွာဘုရားရဲ့အဆုံးအမတွေနဲ့တွေးကြုံနေတဲ့အခါကာလကြီးပါမှဇရိုက်ကိုမပြင်တော့ပါဘူးဇရိုက်ကိုမဆုံးတော့မှာတော့ပါဘူးဆိုရင်အဲ့ဒီဇရိုက်ဒီညင်ဖြစ်သွားလိမ့်မယ်ညင်ကနေဝါသနာဖြစ်သွားလိမ့်မယ်ဝါဒနာကနေဘာဆက်ဖြစ်မဲ့ထဲတည်းလေအာသေးဝနာဖြစ်လိမ့်မယ်အာသေးဝနာကနေအာသောတရားဖြစ်လိမ့်မယ်အာသောတရားကနေဒုက္ခရောက်လိမ့်မယ်နားလည်တယ်နော်ဒါကြောင့်ကိုယ့်ရဲ့တဏ္ဍာမှာဒီဇယိုက်ကစလိုက်တာမပြင်တော့ဘူးဆိုရင်နောက်ပိတ်ဆုံးဒုက္ခရောက်ဖို့ပဲရှိတယ်မှတ်ထားနော်ကိုယ့်ဇယိုက်ကိုမပြင်ရင်နောက်ပိတ်ဆုံးဘာရောက်မလဲဒုက္ခရောက်မယ်ဟဲ့ဇယိုက်ကနေညင်လာမယ်ညင်ကနေဝါဒနာလာမယ်ဝါဒနာကနေအာသေးဝနာလာမယ်အာသေးဝနာကနေအာသောတရားဖြစ်မယ်အာသောတရားကနေဒုက္ခအစုဝေးကြီးကိုဖြစ်စေလိမ့်မယ်ဒါကြောင့်ဥစဉ်တို့ကကိုယ့်ကိုယ်ကိုပဲဆုံးမမှာမလားလူဆိုတာသူများကိုတွမကြည့်နေတော့မြတ်စွာဘုရားကလည်းသူများကိုကြည့်ခိုင်းရလားအဲကြည့်ကြည့်ကိုယ့်ကိုယ်ကိုကြည့်กว่าလေအဲ့တော့မှယုတ်တရားကိုရှုမဲ့ပုဂ္ဂိုလ်ယုတ်တရားကိုကြည့်ပေးပေါ့အဲ့တော့ယုတ်ဆိုတာဘာလဲစဉ်းစားကြည့်ကြရအောင်ယုတ်ဆိုတာကတော့တဲ့ပူတဲ့သဘောအေးတဲ့သဘောယူစည်းတဲ့သဘောတွန်းကန်တဲ့သဘောဒါတွေကိုပေါင်းစုထားရမလားအဲအဲ့ဒါကိုမဟာဗုဒ္ဓ၄ပါးနားလည်အောင်ပြောမယ်ဆိုရင်တော့ပထဝီအာဘောတေဇောဝါယောအဲ့တော့ဒီ၄ခုအပေါင်းစုကြီးကိုဘာလို့ခေါ်တယ်လဲယုတ်လို့ခေါ်တယ်အဲ့တော့ယုတ်ကိုရှုတော့မဲ့ပုဂ္ဂိုလ်ဟာယုတ်ဆိုတာဘာလဲဆိုတာနားလည်အောင်ကြိုးစားရမယ်အဲ့တော့ယုတ်ဆိုတာဘာလဲဆိုတော့စာပင်ကျမ်းကမှာရုပ်ပတိတိရူပံဖောက်ပြန်တတ်တဲ့သဘောကိုယုတ်လို့ခေါ်ပါတယ်ဒါကိုသိရမယ်နော်ရုပ်ဆိုတာဘာလဲဖောက်ပြန်တတ်တဲ့သဘောအဲ့တော့လေဒီဆေရောဘုရားကြီးကရှင်းပြထားတယ်ဒါကိုလည်းဆက်လက်ပြီးတော့ထိုးထွင်းတဲ့ဉာဏ်ပေါ့နော်ရုပ်ဆိုတာဖောက်ပြန်တတ်တဲ့သဘောလောက်ကလေးသိယုံနဲ့မပြည့်စုံသေးဘူးဘယ်လိုဆက်ပြီးတော့သိရအောင်မလဲတဲ့အဲ့တော့ဖောက်ပြန်တယ်ဆိုတာဘာလဲတဲ့လားကိုယ့်ရဲ့တဏ္ဍာမှာလက္ခဏာချင်းဖြစ်ပေါ်လာပြီးတကားလားတဲ့ယူရင်းယူစည်းနေတဲ့သဘောဖြည်းဖြည်းကျွင်ဝင်းနေတဲ့သဘောယောယောကျဲကျဲနေတဲ့သဘောဆိုလိုတာကတော့ဖောက်ပြန်နေတဲ့သဘောကိုနိပရိယလေးနဲ့ပြောတာပေါ့ဖောက်ပြန်နေတယ်ဆိုတာယိုယွင်းပျက်စီးနေတာကိုဆိုလိုတာပါတဲ့ဖောက်ပြန်နေတယ်ဆိုတာမြင့်မြင့်ပြီးတော့ကြွေမွနေတဲ့သဘောကိုဆိုလိုတာပါဖောက်ပြန်နေတယ်ဆိုတာညံနေကြည့်လိုက်မယ်ဆိုရင်ယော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 နဲ့ကြေမွပျက်စီးနေတဲ့သဘောကိုမဟုတ်တာလေဖောက်ပြန်နေလို့ဆိုလိုတာနော်အဲ့တော့ယုတ်တရားကြီးကိုကြည့်လိုက်မယ်ဆိုလို့ရှိရင်နောက်ညံနေကြည့်တဲ့အတိုင်းကြည့်လိုက်တိုင်းမှာတဲ့ဘာပဲတွေးရမလဲဆိုရင်ယိုယွင်းပျက်စီးတဲ့သဘောကိုပဲတွေးရလိမ့်မယ်။ဦးဇင်းတို့စက်ကူလေးများဟောင်းတွေပျက်စီးနေမယ်ဆိုရင်ထိလိုက်တာနဲ့ဘာဖြစ်သွားတာ။ကြေမွားသွားတာ၊ကင်လို့မရဘူးမလား။အဲအလွန်တရာဟောင်းတွေပျက်စီးနေတဲ့ပျက်စီးဟာဒီတိုင်းဖြစ်စလို့ပဲတဲ့ကိုယ်ခန္ဓာကိုယ်ကြီးကလည်းအမြဲတမ်းဘာဖြစ်နေတာ။
ဟောင်းနှွမ်းပျက်စီးနေတာပဲလေဟောင်းနှွမ်းပျက်စီးနေတဲ့တရားမဟုတ်လို့ညင်နဲ့ကြည့်လိုက်တိုင်းကြည့်လိုက်တိုင်းမှာဖျို့ဖျဲပြိုကွဲနေတာပဲမလားရုပ်ဆိုတာဖျို့ဖျဲပြိုကွဲနေတာပဲခိုင်ခန့်တဲ့သဘောရှိရလားတည်တတ်တဲ့သဘောရှိရလားမြင်းမြင်တဲ့သဘောရှိရလားအဲ့ဒီလိုခိုင်ခန့်တဲ့သဘောတည်တတ်တဲ့သဘောမြင်းမြင်တဲ့သဘောမရှိပါပဲနဲ့တဲ့ဟုတ်လားခန္ဓာချင်းလေတည်တတ်မှုမရှိပါပဲနဲ့ယိုယွင်းနေတဲ့ရံရွက်နေတဲ့မြင့်မြင့်ကြွေပွားနေတဲ့ရွာရွာကျဲပွားနေတဲ့ဟောအဲ့ဒီဖောက်ပြန်တဲ့သဘောကိုညံနဲ့ဘာလုပ်ရမလဲမြင်အောင်ကြည့်ရမယ်အဲ့တော့မှစာပေကရှင်းပြတယ်ဖောက်ပြန်တယ်ဆိုတာဘာကိုပြောတာလဲရှေးရုပ်ဆင်ကနေနောက်ရုပ်ဆင်ကိုပြောင်းသွားတာကိုဖောက်ပြန်တဲ့သဘောလို့ခေါ်တယ်အဲ့တော့ရုပ်ရဲ့ဖောက်ပြန်မှုဖြစ်ချင်းပြက်ချင်းသဘောကိုရှုမဲ့ယောဂီဟာအဲ့ဒီသဘောကိုနားလည်ဖို့လိုတယ်ရှေးရုပ်ဆင်ကနေနောက်ရုပ်ဆင်ကိုပြောင်းလဲသွားတာဘာကြောင့်ပြောင်းလဲသွားတာလဲတဲ့အဲဘူရဲသဘောနဲ့တွေ့ရင်ပြောင်းလဲလိမ့်မယ်အေးတဲ့သဘောနဲ့တွေ့ရင်ပြောင်းလဲလိမ့်မယ်စာလောင်တဲ့သဘောနဲ့တွေ့ရင်ပြောင်းလဲလိမ့်မယ်မုသိပ်ပူပန်တဲ့သဘောနဲ့တွေ့ရင်ပြောင်းလဲလိမ့်မယ်ချင်းရင်မှတ်ရေးလေးအစရှိတဲ့ဟလာမွေကင်းအစရှိတဲ့ဟလာတတော်ဝါရီနဲ့အထီးတွေးနဲ့တွေ့ရင်လည်းပြောင်းလဲသွားလိမ့်မယ်ဟောဒါရုပ်ရဲ့ဖောက်ပြန်မှုကိုရှင်းပြနေတာနော်ရှင်းရုပ်စင်ကနေနောက်ရုပ်စင်ကိုဘာကြောင့်ပြောင်းလဲတာလဲဆိုရင်ဘူရဲသဘောကြောင့်လည်းပြောင်းလဲနိုင်တယ်အေးတဲ့သဘောကြောင့်လည်းပြောင်းလဲနိုင်တယ်စာလောင်တဲ့သဘောကြောင့်လည်းပြောင်းလဲနိုင်တယ်မွတ်တိတ်တဲ့သဘောကြောင့်လည်းပြောင်းလဲနိုင်တယ်ဟောအခုဦးစင်းရှင်းပြနေတာဒါခန္ဓာရဲ့ဒုက္ခတွေပဲမလားဟောခန္ဓာကြီးကဒုက္ခတွေဖြစ်လာတဲ့အတွက်ကြောင့်ဘလို့ရုပ်တရားကြီးဟာတည်တတ်မှုမရှိဘူးဒါလေးကိုဆက်ဆက်ပြီးတော့မြင်စေချင်တာနော်ကိုယ်ခန္ဓာကြီးကဘာသစ္စာလဲဒုက္ခသစ္စာပင်ကိုယ်ကဒုက္ခမျိုးရုပ်ဒုက္ခသဘောရှိတဲ့အတွက်ကြောင့်ဘလို့အဲ့ဒီရုပ်တရားတွေဟာပူတဲ့သဘောအေးတဲ့သဘောနဲ့တွေ့တိုင်းတွေ့တိုင်းနကိုခန့်ခန့်တည်ငြိမ်နိုင်မှုမရှိပါပဲနဲ့ရိဟန်ပြီးတော့ဖောက်ပြဲပြီးတော့မှဖောက်လွဲပြီးတော့မှဖောက်ပြန်နေတဲ့သဘောတဲ့နားလည်နေနော်ဟိုတရားဓမ္မရှုတဲ့အခါကျတော့အေးဟလာအဲ့ဒီအနေထားတွေကိုမြင်အောင်မရှုပါဘူးလားအေးအဲ့ဒီအနေထားတွေကိုမြင်အောင်ရှုရတယ်ဆိုတော့ဒီနေရာမှာတော့ဥသိန်းတို့ကဟလာအသေးစိတ်ရှင်းမပြတော့ပဲနဲ့ဓာတ်ကြီးလေးပါးကိုပေါင်းပြီးတော့ရုပ်အနေနဲ့ပဲရှင်းပြမယ်နော်ဟလာဘာအနေနဲ့ပဲရှင်းပြမလဲယုတ်အနေနဲ့ပဲပေါင်းစုပြီးတော့ရှင်းပြမယ်။စိုင်းဘုတ်ကိုဟလာဘာလို့ဆွဲလိုက်တာတော့ယုတ်တရားလို့စိုင်းဘုတ်ဆွဲလိုက်တာ။အဲ့ဒီယုတ်တရားရဲ့အောက်မှာ၄မျိုးရှိတယ်နော်။၄မျိုးကဘာတွေလဲဆိုရင်ဟလာပထဝီလို့ခေါ်တဲ့မာတဲ့သဘောပျော့တဲ့သဘောအာဘောလို့ခေါ်တဲ့ယူစီးတဲ့သဘောဖွဲ့စည်းတဲ့သဘောတည်သောလို့ခေါ်တဲ့ပူတဲ့သဘောအေးတဲ့သဘောဝါယောလို့ခေါ်တဲ့တွန်းကန်တဲ့သဘောထောက်ကန်တဲ့သဘောမရှိဘူးလား။ရှိတယ်ကိုယ့်လက်ကလေးကိုဦးဇင်းတို့ကန်ကြည့်လိုက်လေဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့လက်ကလေးကိုအခြားလက်ကလေးနဲ့ကန်လိုက်မယ်ဆိုရင်လက်တွေ့အားဖြင့်ပြင်ပလင်မာတဲ့သဘောမတွေ့ရဘူးလားဟုတ်မာတဲ့သဘောတွေ့ရတယ်ဆိုတော့ညနေစဉ်းစားကြည့်လိုက်မယ်ဆိုရင်လက်ဆိုတာရှိသေးလားလက်ဆိုတာမရှိတော့ဘဲနဲ့ကိုယ့်ညနေမှာဘာထင်လာသလဲမာတဲ့သဘောဟုတ်ပြီနော်ပြော့တဲ့သဘောထင်လာတယ်ဒါကသက်ကာယရည်တွေပြုတ်ပြီလေမာတဲ့သဘောပြောတဲ့သဘောပရမတ္ထကိုကိုညံတဲ့ကရောက်တော်ပြီဆိုရင်တက္ကာရိတိမရှိတော့ဘူး။အော်ဒါကူပဲငံသူတော်ဘယောက်ျားမေးမှာပုဂ္ဂိုလ်သက်တပါဆိုင်းဖို့ဆွဲထားတာပါလား။ညံနေကြည့်လိုက်တဲ့ခါကျတော့မာတဲ့သဘောပြောတဲ့သဘောပဲတွေ့ရတာပါလား။ဟောကြာကြာစုပ်ကင်ထားတဲ့ကျတော့ဘာဖြစ်လာတော့။အဲပူတဲ့သဘောလေးတွေတွေ့ရတယ်။ယူစီးတဲ့သဘောလေးတွေလည်းမတွေ့ရဘူးလား။ဟောစုပ်ကင်ထားတဲ့လက်မှာတွန်းကန်တဲ့သဘောလေးတွေမတွေ့ရဘူးလား။အဲအသေးစိတ်အသေးစိတ်လည်းရှုလို့မရဘူးလား။အဲကိုညံရှိတယ်ဆိုရင်အသေးစိတ်အသေးစိတ်မာတဲ့သဘောပြောတဲ့သဘောဟလာပထဝီဓာတ်ကိုလည်းဖြစ်ချင်းပြက်ချင်းရှုနိုင်တယ်ယူစည်းတဲ့ဓာတ်ကိုလည်းဖြစ်ချင်းပြက်ချင်းသဘောရှုနိုင်တယ်ပူတဲ့သဘောအေးတဲ့သဘောလို့ခေါ်တဲ့တေဇောဓာတ်ကိုလည်းဖြစ်ချင်းပြက်ချင်းရှုနိုင်တယ်နောက်တစ်ခါတွန်းကန်တဲ့ဝါယောဓာတ်ကိုလည်းဖြစ်ချင်းပြက်ချင်းရှုနိုင်တယ်ရှင်ပြန်တပည့်တော်ကတော့အဲ့ဒီလိုဟလာအသေးစိတ်မရှုတော့ပါဘူးအလုံးကိုပေါင်းပြီးတော့ရှုမယ်ဆိုရင်လည်းမရဘူးလားဟောအလုံးကိုပေါင်းပြီးတော့ရှုလိုက်တော့ဘာရတယ်လဲယုတ်တရားရတယ်ပါရတယ်လေယုတ်တရားအဲ့ဒီယုတ်တရားကြီးစီမတဲတဲ့ဓာတ်တွေပေါင်းစုထားတာမလားအဲမတဲတဲ့ဓာတ်၄မျိုးပေါင်းစုထားတာကိုယုတ်လို့ခေါ်တယ်နော်အဲ့တော့မတဲတဲ့ဓာတ်၄မျိုးပေါင်းစုထားတယ်ဆိုတော့သိကြပြီသူစီခိုင်မြဲတဲ့သဘောတော့ရှိမှာမဟုတ်ဘူးအဲ့တော့ဒီနေရာမှာဥစဉ်တို့ကယုတ်ကိုရှုတော့မယ်ဆိုလို့ရှင်ရင်နဲ့လေဒီဆယ်တော်ပြားကြီးကရှင်းပြတယ်ယုတ်နဲ့ပတ်သက်ပြီးတော့မှဝောဟာရယုတ်ရဲ့တဲ့ပရမတ္ထယုတ်ရဲ့တဲ့ဒီနှမျိုးကိုနားလေသဘောပေါက်ဖို့လိုတယ်အဲဥစဉ်တို့စာလိုပြောလို့ရှုပ်နေတာပါညံလိုပြောလိုက်မယ်ဆိုလို့ရှိရင်ပြဉ္ဉဏ်နဲ့ ਪਰ မတ်ပြောကြည့်ပါဦး
ပညာနဲ့ပရမတ်ကိုခွဲခြားပြီးတော့မှနားလည်သဘောပေါက်ဖို့လိုပါတယ်။ဆိုကြပါစို့လောကကြီးထဲမှာဝေါဟာရယုတ်လို့ခေါ်တဲ့ပညာတရားတွေဆိုတာဘာတွေလဲ။ဥစဉ်တို့ဟလာပဂတိမျက်လုံးနဲ့မြင်နေရတာမှန်သမျှပညာကြီးပဲမှတ်။နားလည်တယ်နော်။ကိုယ်မျက်လုံးနဲ့မြင်နေရတာဘာတွေလဲ။ပညာတွေကြီးတယ်ပဲတဲ့ရေမြေတွေတောတောင်တွေပင်လေတွေဟာသမုတ်တရားတွေအစ်ပင်တွေအစရှိသဖြင့်ကိုယ်မျက်လုံးနဲ့မြင်နေရတာတွေကိုဝေါဟာရယုတ်လို့ခေါ်ပါတယ်ပညာယုတ်လို့ခေါ်တယ်နော်ပါယုတ်တယ်လေပညာယုတ်အဲ့ဒီပညာယုတ်ကိုသွားပြီးတော့ရှုလို့ရရဲ့လားမရဘူးပညာယုတ်ဆိုတာနားလည်ဖို့ပဲလို့တယ်သူဒီလက္ခဏာရေးသုံးပါးနဲ့မဆက်ဆက်ဘူးနားလည်တယ်နော်ဟောလက္ခဏာရေးသုံးပါးနဲ့ဆက်ဆက်တာကပရမတ္ထယုတ်အဲ့တော့ပရမတ္ထယုတ်ဆိုတာသိပြီးတော့ထင်ရှားတာပဲအခုဦးစင်းပြလိုက်မယ်ယောဂီသူတော်စင်းတို့ဦးစင်းလက်ထက်မှာဘာလေးရှိတယ်လဲခွက်ကလေးရှိတယ်အဲ့ဒါဘာယုတ်လဲပညာယုတ်ဝေါဟာရယုတ်အဲ့ဒီဝေါဟာရယုတ်ကိုညံနဲ့ဆန်းစစ်ကြည့်မယ်ညံနဲ့ဆန်းစစ်ကြည့်လိုက်တော့ခွက်ဆိုတာပျောက်သွားပြီကိုညံထဲမှာဘာထင်လာတယ်လဲအဲဟလာအစင်းလို့ခေါ်တဲ့ယုတ်တရားထင်လာပြီပေါင်းပြောမယ်ဆိုယုတ်ထင်လာတယ်ပေါ့ဟောဒီခွက်လေးဒီဘာထင်လာတယ်လဲယုတ်ထင်လာတယ်ဟောယုတ်ဆိုတဲ့အခါကျတော့ခွက်ဆိုတဲ့တင်ညာပြောက်မသွားဘူးလားအဲခွက်ဆိုတဲ့တင်ညာပြောက်ပြီးတော့ယုတ်လို့သိလိုက်တာဒီအဲပရမတ္ထယုတ်ကိုသိလိုက်တာအဲ့ဒီပရမတ္ထယုတ်ကိုသိတာဒီတဲ့ယောဂီသူတော်စင်တို့တဏ္ဍာမှာရှိနေတဲ့ဟလာပဂတိမျက်စိနဲ့သိတာလားတွေးခေါ်တဲ့ပညာမျက်စိနဲ့သိတာလားစဉ်းစားကြည့်နော်စဉ်းစားပြီးတော့မှသိတာမလားဉာဏ်နဲ့စဉ်းစားပြီးတော့မှသိတာဒါကြောင့်ဒုဒ္ဓဂာမရိယံပရမတ္ထသဘောတရားလေးကိုသိဖို့ဆိုရင်ဉာဏ်နဲ့ကိုစဉ်းစားရမယ်ဉာဏ်နဲ့မစင်းစားဘူးဆိုရင်မသိနိုင်ဘူးလေ။နေ့စဉ်နေ့စဉ်ဉာဏ်မရှိတဲ့ပုဂ္ဂိုလ်ဟာပညာနဲ့ပဲနေနေတာ။ပညာသည်ဝိပ္ပန္နတာတရားကိုမွေးထုတ်ပေးမယ်။ဝိပ္ပန္နတာတရားသည်ဟောလားအဝိဇ္ဇာတရားကိုမွေးထုတ်ပေးမယ်။အဲ့တော့မှဝိဇ္ဇာပစ္စယသင်္ခါရတရားကိုမွေးထုတ်ပြီးပြီးတော့မှနေ့စဉ်နေ့စဉ်ပညာသည်ဟလားသမုဒိတစ္ဆာသည်အဝိဇ္ဇာပစ္စယသင်္ခါရလမ်းကြောင်းကြီးပေါ်မှာရှောက်နေတာပဲ။အဲ့တော့မှပရမတ္ထတစ္ဆာကိုမြင်အောင်ဉာဏ်နဲ့ထိုးထွင်းကြည့်။ထိုးထွင်းကြည့်လိုက်တဲ့အခါကျတော့ဝိပဿနာရှုတယ်ဆိုတာပညာကိုရှုတာလားဟလားပရမတ်ကိုရှုတာလားပရမတ်ကိုရှုတာဘာကြောင့်ပရမတ်ကိုရှုရတာလဲဒီပရမတ်ထသဘောတရားနဲ့ရှင်ဆက်နေတဲ့ယုတ်တိသားလေးနဲ့လက္ခဏာရေးသုံးပါရှိတာမလားလက္ခဏာရေးသုံးပါဒီပညာမှာမရှိဘူးဘယ်မှာပဲရှိတယ်လဲပရမတ်မှာပဲရှိတယ်ဟောပရမတ်မှာဘာရှိတယ်လဲဆိုရင်လက္ခဏာရေးသုံးပါရှိတယ်ပြောကြည့်ပါဦးလက္ခဏာရေးသုံးပါဆိုတာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဟောဒီသဘောကိုဦးစင်းတို့ကမြင်အောင်မကြည့်ရဘူးလားဟောဒီသဘောကိုမြင်အောင်ကြည့်လိုက်ပြီဆိုရင်ကိုယ့်ရဲ့ဉာဏ်ထဲမှာအဲပရမတ္ထယုတ်ကိုသွားပြီးတော့တွေ့ပြီဘာကိုတွေ့ပြီလဲဟောပရမတ္ထယုတ်ကိုသွားပြီးတော့တွေ့ပြီအဲ့ဒီလိုပရမတ္ထသဘောတရားကိုတွေ့တဲ့အခါမှာလေတဲ့လေဒီဆယ်တော်ကြီးကရှင်းပြတယ်ပရမတ္ထသဘောတရားတွေဆိုတာအပိုင်းပိုင်းဖြတ်ပြီးတော့ယာကောင်းရဲ့လားမယာကောင်းဘူးတဲ့အစိမ့်စိမ့်မှမှခွဲလို့ယာကောင်းရဲ့လားမယာကောင်းဘူးဟာဘဂတိမျက်စိနဲ့မြင်နေသလိုလှုပ်ရှားတဲ့သဘောကြီးမြင်ဖို့ရလဲဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးတဲ့အဲ့တော့ဘယ်လိုမြင်ရမှာလဲဒါလေးကိုသင်ချာနားထောင်နော်ဒီသဘောတရားလေးကိုသိသွားပြီဆိုရင်ယုံနဲ့ပတ်သက်ပြီးတော့ဖြစ်ပျက်ရှုလို့ရပြီအဲ့တော့လေဒီဆေတော်ဘုရားကြီးကရှင်းပြတယ်ဖောင်းပြန်တဲ့သဘောဆိုတာပါလေရှင်းရုပ်စင်ချုပ်ပြီးတော့နောက်ရုပ်စင်လားအတိတ်ပေါ်တာကိုဖောင်းပြန်တယ်လို့ခေါ်တယ်ဟုတ်ပြီနော်ရှင်းရုပ်စင်လေးဒီဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်ဟုတ်ချုပ်ပြီးတော့မှချုပ်ပြီးသွားရင်နောက်ရုပ်စင်ဟာပေါ်လာတယ်မလားနောက်စင်ဟာအစ်စ်ကလေးပေါ်လာဘူးလားပေါ်လာတယ်အဲအဲ့တော့မှဦးစင်တို့နားလည်အောင်ကြည့်လိုက်မယ်ဆိုရင်လက္ခဏာရေးသုံးပါးသည်ဦးစင်တို့ဘင်ဇောနဲ့တူတယ်ဟုတ်ပြီနော်ဟာလက္ခဏာရေးသုံးပါးကဘာနဲ့တူတယ်လဲဘင်ဇောနဲ့တူတယ်အဲ့တော့ဘင်ဇွန်ဖြစ်ပြီးနောက်တဲ့တခါဆက်ပြီးတော့မှဖြစ်လာတာကဥပ္ပတ်နဲ့တူတယ်ဟောဒါဦးစင်တို့ညံမပါသေးဘူးနော်ခန္ဓာဖြစ်စဉ်ကြီးကိုပဲရှင်းပြနေသေးတယ်ဖြစ်လိုက်ပြက်လိုက်ပြက်လိုက်ဖြစ်လိုက်နားလည်တယ်နော်ဟောဖြစ်လိုက်ပြက်လိုက်ပြက်လိုက်ဖြစ်လိုက်ဟောဒီလိုသွားနေတာဟောဖြစ်လာတယ်ဘာဖြစ်လာတာလဲယုတ်တရားဖြစ်လာတယ်အဲ့ဒီယုတ်တရားဒီဟာပရမတ္ထသဘောတရားဖြစ်တဲ့အတွက်ကြောင့်မလို့ဘာနဲ့ဆက်ဆံနေတယ်လဲလက္ခဏာကြီးသုံးပါးနဲ့ဆက်ဆံနေတယ်လက္ခဏာကြီးသုံးပါးနဲ့ဆက်ဆံနေတဲ့အတွက်ကြောင့်မလို့မြဲတဲ့သဘောမရှိဘူးချမ်းသာတဲ့သဘောမရှိဘူးဆင်းရဲတဲ့သဘောမရှိဘူးဟာပါတယ်လေချမ်းသာတဲ့သဘောမရှိဘူးငါဆိုတဲ့သဘောမရှိဘူးနားလည်တယ်နော်အဲ့တော့မှဒီယုတ်တရားကြီးဒီလက္ခဏာကြီးသုံးပါးနဲ့ဆက်ဆံနေတဲ့သဘောဖြစ်တဲ့အတွက်ကြောင့်အင်္ဂံမုတ်ချဘာဖြစ်သွားတယ်လဲပျက်စီးသွားတယ်ပျက်စီးသွားတာကိုဘင်ဇွန်လို့ခေါ်တယ်နော်ဘ
Bien zon so da shi de la. Ma shi ro bu. Ero bien si toa bi bi so yin. Ajaong ni ka gomi la so do. Gong de bu. O go ma ajaong ni shi de li. Ajaong ni shi ni de ka jaro. Upa so da sa to da. Phi bo la da. Ero ma do da ka da ma li. Phi bie shu de so da. Eri lu phi la de a kai kli ne. Bien zon kai kli ne. Bien le bi ro phi bo la de a kai kli. Ja de ma shi de. Bien zon ne upa kai kli go. Mien hao ji ha da. Na le de no. Benzone Uba Kaigle go Mia Giada. Ero Mia Gile de Cajaro, a coup piebola, Uba Kaigle, my pied, say the Dimashide, Benzongo, Mienedrajan, do the yo yo say Mahodobu, Messe. Ero Shubon and Jim, Shibuso, you know, do the La Base Piedomle, yo yo pinija, yo de ahi bepiedome. La Sayo Bioye, yo yo say bepiedome. Nale de no? Raja Uzenuga, we better not shoot as Ura Bale. Kanaguji ma shi ni de de la anesa doka anatta tu di phit pi lo pye si twa ma ba ma la ero phit pi lo pye si twa bi pye si twa de chein ma a chang dia ri ma kong te de kha ja lo bin zon nau nai de lou sha ni de upat tabor li paw ma la bu la ho bin zon nai nai lou sha ni de upat tabor li paw la de ai bin zon ne lou sha ni de upat tabor li ma shi ni de pye si twa de anesa go myin yaw ji ra go u sin no vipadana lo kho de Nale de no? Eso yamazo, using a piamebo, la di quagligo, piabi, mieneno? Honorica di quago, sabiabi, mieneno? Ero dudia quago, piale de chima, la patama quago, piale, miense si de la. Machiro, bapia domine? Oh, chopia domis, or a bayo dorado, benzo yaw dora. Eri benzo yawni de la caicle male, no sega, la pibo jemishi debu, no? Piani de caicle, my pibo jemishi debu. Jesse, don't be do a change a madly. Eh, la now say got Santo Ramala. Now you know Nanga Malumle, a Santo me. Roma, now you know Nanga, Santo B. Roma. Oh, so so long, I chile de la Patama, Miensay lady, Machiro Vala. Oh, Benzongo, Twee B. Roma, Twee de Kaiga, Uba. Twee da Bego, Twee Amle, Benzongo, Twee like. Benzon di Bapio Dadale. Anesa lakanane, Jagdwabi, Doka lakana, Piedwabi, Anada lakana, Piedwabi, Pibido, Piesi Dwabi. Or Arago shoot like da Bemala. Arago shoot like da gobe, we brother Nadia Ato de Lu Corre. Sinian shall be on Nibe men, no? Sinian shall be on Nibe men, so do Sasa Uje, Chiso Maya Ula. Or Chiso Yella be so in that Yeni and Need Haibo. Sunday Miro Manyava cheat out Dolai be. เออญาเบ็ดฉีดเอาลั้นไล่ดาเนี่ยฉีซုံชั่นนี่ดาก็บินซုံးဖြစ်သွားပြီဟုတ်ပြီเนาะฉีซုံยัดနေတဲ့ยุทธยาကြီးကบินซုံးลั้นไล่ดาก็อุบัติเออไม่ก็ไม่มีดูดึกาธรรมฤาลั้นနေတဲ့หาโกชุมาล่ะยัดနေတဲ့อเนถาบินซုံးไม่ရှိดาโกชุมาล่ะเอดาอภิเวบ่ยัดနေတဲ့อเนถาบินซုံးไม่ရှိดาโกชุอ่ะมั้ยเออไอ้หลูเวอุเซนโนญาลั้นไล่บีลั้นบีลั้นไล่တဲ့อเนถาကြီးก็ฉะไล่ดอชีเด้ล่ะဟုတ်ပြီเนาะ แล้วไล่ได้อนิทาจีก็บินซ้นฉะไล่ดาก็อุบัติเออเอ้อมาอุบัติใส่เนี่ยบินซ้นก็จิอ๋อบินซ้นก็จิไล่တော့ရှိသေးလားရှိပါဘူးအဲကိုယ်လက်လေးထောင်ပြီးတော့ရှုကြည့်လေဟောလက်လေးထောင်ထားတယ်ချလိုက်ပြီးထောင်ထားတဲ့อนิทาจีမရှိတော့ဘူးနားလဲတယ်เนาะအဲ့တော့ထောင်ထားတဲ့อนิทาจีก็บินซ้นฉะไล่ดาก็อุบัติเออဒါကြီးကိုသွားမရှုနဲ့ဒါကမြင်တာတာကိုဟိုတက်ကြတော့ဒီထက်နူးညံ့နေเนาะ ဒီတဲ့နူးညံ့မြင်စုံညာတော့လေရှိတာကတော့ဟာဒီသဘောပဲမလားဟောဒီသဘောဆိုလို့ကိုဒီဘင်းစုံနဲ့ဥပ္ပတ်ကြားထဲမှာအဲအဲ့ဒီအကွာဝေးကိုရှုလိုက်မယ်ဆိုလို့ရှင်ရေအဲတဖြည်းဖြည်းနဲ့ရှေ့အမူရနဲ့နောက်အမူရဟောမတူပြောင်းလဲနေပုံလေးတွေရွာရွာလေးတွေမောင်းမောင်းလေးတွေမြင်လာမှာပဲအဲအဲ့ဒီလိုမြင်လာပြီဆိုတော့မှမျက်စွာပြားကဘယ်လောက်ထိပြောတယ်လဲယူဘက်ခန္ဓာဆိုတာရေမြုပ်နဲ့တူတယ်မလားန
ခေါ်တယ်တဲ့နော်အဲညံမျက်စိကဘာတယ်လဲဓာတ်မျက်စိဒုဒကဓမ္မတွေကဓာတ်ကောင်ဓာတ်သားကြီးပဲမလားအဲပုထုဇဉ်တွေကတော့ဓာတ်ကောင်ဓာတ်သားကြီးလို့မြင်မမလားအဲငါသွားတယ်ငါလာတယ်ငါစားတယ်ငါနဲ့မြင်တာကိုညံနဲ့ကြည့်လိုက်မယ်ဆိုရင်တော့ဓာတ်မျက်စိနဲ့ပဲမြင်ရမှာပဲဓာတ်ကောင်ကြီးဖြစ်ပြီးတော့ပျက်စီးသွားတဲ့တရားကြီးအဲ့တော့မှဓာတ်မျက်စိရပြီဆိုလို့ရှိရင်စက္ကွန်ဥဒ္ဒဘာတွေမဖြစ်ဘူးလားအော်စက္ကုံဥဒ္ဒမာရီဖြစ်တော်ပြီဆိုရင်ကိုသည်ဟလာတရားကိုမြင်ပြီဟောတရားကိုမြင်ရင်ဟလာမနက်ကတရားနဲ့ဆက်မြတ်စွာဘုရားကိုလည်းမြင်ပြီမြတ်စွာဘုရားကိုမြင်ရင်
သာသနာရဲ့အစိအနစ်ကိုကိုယ်ဒီပိုင်ပိုင်နိုင်နိုင်ရရှိပါပြီ။အဲ့တော့ဒီကနေ့ဥစဉ်ရှင်းပြနေတဲ့ဘင်ဇောနဲ့ဥပက္ခလေးကိုသိသိကြကြရှုကြည့်ပါနော်။ဒီသဘောတရားကိုနားလည်သွားပြီဆိုရင်ဖောက်ပြန်ပျက်စီးတတ်တဲ့ရုပ်ရည်သဘောတရားကိုသိသိကြကြနားလည်သွားပါလိမ့်မယ်။အဲမနေ့ပြန်တော့ဥစဉ်ကကာဘူးကြွားမှာဖြစ်တဲ့အတွက်ကြောင့်ဥစဉ်မရှိဘူးเนาะဆရာတော်အခုမာရာကရှင်းပြပါလိမ့်မယ်ကဲချိန်စီပြီးတော်ကြပါအောင်ဆို